သာသနာ့နှစ်2964ခုနှစ်ဘောဇာတက်ကြီး1382ခုဘာကွန်လိုက်ပိကျော်9ရက်9ရက်9လ2010ဘူးတခုနေညရောင်းတိုင်းဒေသကြီးမင်္ဂလာတော်မြို့နယ်ကုန်းတလားဘုံဆံမြကြီးရွာရှိတခွဲမှာ30နှစ်တင်းကိုဝိပဿနာဓမ္မအိတာ၌6ကြိမ်မြောက်ကွာရန်တင်းသခန်းအတွက်ခေါ်ကြသော เตรียมเอาဖြစ်ပါလေเกาหลีรายจองลိုင်းมาเปลี่ยนลาดู132อูญี่ปุ่นรายจองลိုင်းဖြင့်เปลี่ยนลาดู89สิงคโปร์รายจองลိုင်းဖြင့်เปลี่ยนลาดู60อูမျိုးသား200ตัวเนี่ยမျိုးသမီး60อูဖြစ်ပါတယ်กวารานีဝင်เนี่ยสุสุบ้างลูเยมา282อูဖြစ်ပါတယ်โอลันเดีย40เนี่ยဆိုတော့ 331နှစ်တဝရတီဝင်ကြမှာဖြစ်ပါတယ်။ဒါ6ကြိမ်မြောက်ဝရတီဝင်ကြတာ။ဦး zin အခုကြီးညာတာကတော့တခွေမှ30နှစ်တင်းဝိပဒနာဓမ္မကြီးတာမှာဝရတီဝင်ကြတာကိုပဲပြောတာပါ။တကယ်တမ်းကြတော့ဒီကဘာလုံးမှာ หนูမျိုးบ้างສုံภาดาบ้างສုံทุกຫນຍານັ້ນຕູກົວຣັນຕີນຫ່ວງຢູ່ໄດ້ຫນຍູໂກລໍດາວສຸປີໂລໄປສູ່ຖາບີຈຸກອັ່ນດີມາໂກຍມາກູກົວຣັນຕີນຫ່ວງຢູ່ໄດ້ກະບາມາອັນຫຼູຕະກະບາລົງ ပိုင်းရက် ske ပြီးကိုကြောက်ပြီးတော့တကဘာလုံးလူသားတွေအထိတ်တလန့်ကြောက်လန့်နေကြတယ်အဲဒီလိုအထိတ်တလန့်ကြောက်လန့်နေတာလူမျိုးတစ်မျိုးတည်းမဟုတ်ဘူးပခုံးနဲ့ပဲကြောင်ပေါင်းတဲ့လူတိုင်းဖြစ်နေကြတယ် ආදාසක කෝවියා မှုရှိ බිමේ අරයි လူသား හා ක්වොරන්ටයින් වෙන් တဲ့လူ ව හෝ හොම් ස්ටේ ຢູ່နေရတဲ့ပုံကိုယ်ရ ியோ မြို့ကိုလဲလော်တောင်းချတာတဲ့လူတွေရောအကုန်လုံးဟာလူသားတွေပဲအကုန်လုံးကြောက်နေကြတယ်အထိတ်တလန့်နေဖြစ်နေကြတယ်ဒီနေရာမှာ ဗုဒ္ဓဘာသာဝင်တွေလည်းပါတယ်မွတ်စလင်ခရစ်ស្เตียนဟိန္ဒူဂျူးအကုန်လုံးပါတယ်အဲ့တော့လူသားတွေကအခုလိုကြောက်လန့်နေပါတော့လည်းအပြစ်ကဘာကြောင့်လဲလို့အပြစ်ကိုမရှာကြပါဘူးဦးစင်းကဒီနေ့ညအပြစ်ရှာပြီးမှစဉ်းစားမှဘဝဇက်ခုံကမ္ဘာဇက်ခုံ ကဘာကြီးကိုဇက်ခုံလိုသဘောထားလိုက်အဲဒီကဘာဇက်ခုံကြီးပုံမှာသူ့နေရာနဲ့သူ့နိုင်ငံနဲ့သူ့လူမျိုးနဲ့သူ့နေရာနဲ့သူတယုတ်ဆောင်ဇက်ကနေကြတဲ့သဘောကဘာဇက်ခုံကြီးမှာသူ့နေရာနဲ့သူလူသားတွေဇက်ကနေတဲ့သဘောတယုတ်ဆောင်နေတဲ့သဘောသို့မဟုတ်ဖြစ်ပြက်နေတဲ့သဘောတွေကို ပေါ်ကြည့်သလိုပြန်ကြည့်ရပါမယ်။အော်ငါတို့ဝိဘေနိုင်ဒီမပေါ်ခင်ကအေးဆေးဆေးသွားလာလှူရှာစားတော့ပြောဆိုမြူတုကခုပြောပါနေကြတယ်။ဟုတ်ပြောရွှင်နေကြတယ်။ဒိဟဓာနဲ့ဘလုံးဘွဲတွေ၊လောင်ကစားဘွဲတွေ၊ရှင်ပြိုင်ဘွဲတွေ၊ဆိုကဘွဲတွေအဲ့ဒီမှာဒိဟဓာခါနဲ့အော်ခေ 욕순뮤루နေကြတယ်။နော်ကန်းကြီးဒီမှာလဲအပန်းဖြီးပြီးတော့နားနေပြီးစိတ်ချမ်းသာအောင်နေကြ။အင်းကြီး၊ခြံကြီး၊ဝင်းကြီးနဲ့လည်းစိတ်ချမ်းသာအောင်နေတဲ့နေရာတွေလည်းနေနေကြတယ်။အဲ့ဒီလူနေနေတုန်းကတော့ကို့လူမျိုးနဲ့ကို့နေရာနဲ့ကို့နိုင်ငံနဲ့ကို့ဘာသာနဲ့ဘာသာတရားဒီမှာလဲဝိပု္ပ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  နေကြတယ်ဗောငင်းချမ်းနေကြတယ်အကပဇက်ခုံကြီးပေါ်မှာရှိတဲ့လူသားတွေဟာသူ့နေရာနဲ့သူ့ဇက်កောင်းနဲ့ကနေကြတယ်လို့ဆိုလိုတာဗောဘာသာတရားကိုတည်တန်းရေးပြန်ရေးအဲ့ဒီလို့လှောက်ရှားနေတဲ့ပုံစံတွေရာလဲကပဇက်ခုံကြီးပေါ်မှာ ဘာသာမိမိတို့ဘာသာဒီတန်းကြီးเจပြัญยีကိုဇက်ကနေရတယ်ပြောကြဆိုကြလောက်ကြ gain ညចัญញផัญညနေကြတယ်နိုင်ငံยีលោកနေတဲ့ပုံစံတွေရာလဲកဘာအသီးသီးမှကဘာဇက်ခုံကြီးပေါ်မှာနိုင်ငံยี ਨੇ ប៉ាត់တဲ့အចောင်းနေပြောကြဆိုကြဇက်ကနေရတယ်อืมစစ်ยี ਨੇ ប៉ាត់တဲ့ライン စိတ်တိုင်းမဲ့စည်သားရခါလေစစ်တိုက်ဖို့စစ်အကြောင်းနေစစ်လက်နဲ့အကြောင်းနေဒီထွေညပြောကြဆိုကြလေးကြီးညစန်းတတ်ကြအဲ့ဒီလိုဇာကနေကြうんခုနလိုအာကစားသမားကြီးကလေကဘာကြီးကို meeting ပြီးတော့မိမိတို့ရဲ့အာကစားတိုးတက်ဖို့うんအောင်မြင်ဖို့ဝီရိယဖို့အပြင်းထန် ตัวนี้เนี่ยตัวอืมเลจิ้นနေကြတယ်ပြိုင်ဆိုင်နေကြတယ်အဲ့ဒီလိုပဲတဲ့လေသမားကြီးยาသမားကြီးအဲ့ဒီလိုလဲရှိကြတယ်သူတို့နဲ့သူတို့ဘဝယတ္တိရေးအတွက်ကဘာကြီးပုံမှန်အဲ့လိုယတ္တိနေကြတယ်အခုကိုဗစ်19လည်းပေါ်ရောအော်ဘာဖြစ်သွားပြီလဲ ဆူးဆူးဝေးဝေးမလို့ရတော့ဘူးဆိုတော့လူတွေအရင်တော့ဝဆူးဆူးဝေးဝေးနဲ့လှုပ်ရှားနေတဲ့လူတွေအကုန်လုံးရပ်တန့်သွားတယ်ချောင်းရွံ့သွားတယ်ဇက်ကောင်ကြီးဇက်ကန်းကြီးကနေရင်နဲ့မီးပြတ်တော့ဇက်ခဏရပ်ထားရတယ်အခုလဲနိုင်ငံကြီးလဲရပ်ထားရတယ်အာကစားကြီးလဲရပ်ထားရတယ် လုံငန်းนี่แหละยัดท่าあれสยုံอโลยုံนี่แหละยัดท่าあれအဲတော့အကုန်လုံးယက်ပြီတော့နေရဗာဘယ်လိုယက်နေတာဆိုကိုဘေးကိုကြောက်ကိုဘေးကိုကြောက်တဲ့အတွက်ကြောက်တက္ကပါလုံးဘာသာပေါင်းစုံလူမျိုးပေါင်းစုံအဆင့်တန်းပေါင်းစုံအလှ वा ပေါင်းစုံအကုန်လုံးယက်တန့်လာယက်တန့်ပြီတော့အခုဆိုတော့ဒုတိယလိုင်းရံဝင်လာတဲ့အချိန်မှာ ဘောကူအလကားနေရင်နဲ့ငါအမြံပိုးရောက်နေပြီလားလို့အလိုလိုကြောက်လန့်နေရတဲ့အထည်ရောက်လာပြီ။ဒါဘဝဇတ်ခုံကြီးဘောမှာယနေ့ဖြစ်ဖြစ်လာတာဒီ။ငါမှဘယ်အချိန်မှဝင်ဝင်မလဲ။ကိုးနာလည်းမသွားရေ။နော်။အဲ့လိုဖြစ်လာတဲ့ကစာရေးနေရေဝေရေဂျက်။အဲ့လိုဂျက်ဝေငွေရေဂျက်။ဂျက်တဲကြီးမြောင်းလာပြီးတော့စာရေးတောက်ရေးနေရေဘဝနေထိုင်ရေ။ แกได้จริงเพี้ยงล่ะได้เพียงตวายละมั้ยโอ๋สว่าแลจ้าวลั่นเนี่ยอะล่ะเลชิบวะ雑貨คงเฉยนี่ป่ะอะเราซึนซ้ามั้ยบ่ซึนซ้าจ้ะบาหลูမျိုးนี่บาตานี่คွဲจ้าๆไปมั้ยคุณน่ะโกเบ้โกจ้าวพี่တော့อจินแจเนี่ยทุกข์หยอกเนี่ยหลูนี่อายีอืมซูยใสเนี่ย နေနေရအများကြီးမတော်ရင်မလာရဲလို့ကြောက်နေရအများကြီးပိုးတွေးလို ए ए ့ကွာရတီချထားလို့စိတ်တွေအကျဉ်ကြပ်ဖြစ်ပြီးဒုက္ခရောက်နေတယ်လူတွေလည်းအများကြီးအေးအဲ့တော့ဘဝဇက်ကောင်အဖုံဖုံအလီလီရှိကြတော့ရဲမာနေတဲ့တော်တလိဆိုင်นี่ကလည်းကိုကအသာရှာဖို့ထွက်ပြန်တဲ့ ကိုယ်လူအစားရှာမှုထွက်မဲ့ပုံကောကိုယ်ကိုအကြိုက်တတ်လို့အထိတ်တလန့်နဲ့စားတော့နေရထိုင်ရတယ်ကိုဗစ်19ဒီလက်စံနေမှာတော်ရဲကလက်စံနေမရှိဘူးဆိုပြီးမြဲတော်ရဲကလက်စံနေငင်းကြမ်းစွာမရှာရှားနိုင်ဘူးတဲ့အခုကြတော့ကဘာကြီးကိုလဝါဘော်တင်ပြီးတော့24နှစ်ကြီးတင်ကြည့်လို့ရရတော့ဒီကဘာလုံးအကြောင်းအကုန်သိသွားတယ် တည်သွားတဲ့အခါကျတော့ရေတဲ့ရေဘမီတဲ့မီဘလေတဲ့မှာရှိတဲ့တ attva တွေဟာလွတ်လွတ်လပ်လပ်ရှာပွေစားတောက်ပြီးနေကြတယ်ငြင်းချမ်းနေကြတယ်ဆိုတော့လောကဆိုတာတိလိပ်ဆံလောကမှာလည်းမရှိဘူးရေတဲ့ကလောကမှာလည်းမရှိဘူးရေဘကလောကမှာလည်းမရှိဘူးမီတဲ့မီဘလောကတ attva တွေမှာလည်းမရှိကြဘူး <li> เดิมมาแล้วไม่ชี้บุลูกสาวนี่แหละไม่ชี้จะบุอกงลุงซูยิ่นจ้าวลั่นไถลั่นหนีจักรย่ะบิอะไรบาพี่รุเลลุอะหริบวบะซักขุนนี่อกงลุงฉုံพี่ร่อจี้ย่ะบะนี่บะวะซักขุนกบะซักขุนเนาะกบะยะซักขุนจีบอมาหนีจักร โกงนี่เยนี่ลีนี่ตัตตวะนี่ดะกว่าบาตาบ้างสู่หลูမျိုးบ้างสู่เนียบ้างสู่อกุโลบ้างผาผิดနေจ่าล่ะแลลูกอะห่าကိုโกอ่ะ잣ปวยជីเดหลูเตียวณีเนี่ยជីจ่าบาเอไอ้หลูជីไล่ได้ခါจ่าတော့อဖြေก็บาถั่วล่ะแลลูกဆိုโลษ ình มี่มี่ดีคานาជីကိုโกยาชีเดคานาดุ๊กជីห่า အရိခန္ဓာတို့ကြီးရှိနေလို့ဒီခန္ဓာကိုဘိုင်းရကူမာကြောက်လို့အဲ့တော့ဒီခန္ဓာကြီးကဘိုင်းရဆိုတဲ့ပိုးကိုလဲလက်ခံတတ်တယ်။အတွေးမှလဲပိုးတွေနဲ့လဲနေတယ်။အတွေးမှရှိတဲ့ကောင်းတဲ့ပိုးတွေလဲရှိတဲ့မကောင်းတဲ့ပိုးတွေလဲရှိတယ်။မျက်စိနဲ့မမြင်ရပါပေမဲ့ <li> ထဲကနေရှူရှိုင်းရင်ကနေပိုးတွေက ခါနာကူတဲရောက်နေတယ်မျက်စိနဲ့မမြင်ရပေနေအသားကနေကပ်ပြီးတော့ပိုးတွေကလည်းခါနာကူတဲရောက်နေတယ်ခါနာကူထဲမှာရှိတဲ့ပိုးတွေကလည်းအပြင်းအလာတဲ့ပိုးကုတ်တိုက်ခိုက်နေကြတယ်အပြင်းပါလဲပိုးတွေနဲ့ခါနာထဲမှာလဲပိုးတွေနဲ့နော်အပြင်းလောကကြီးလဲမငြင်းကြမ်းဘူးတဲ့သတ္တဝါတွေတိုက်ခိုက်နေကြတယ် ခန္ဓာတွေမှာရှိတဲ့ပိုးတွေကလည်းမငြိမ်းချမ်းဘူးတိုက်ခိုက်နေရတော့ဒါမှမဟုတ်လူတယောက်ယောဂရရတော့သွားစိတ်ပြီဆိုရင်ပြီးပိုးလာဈီပိုးလာဘာပိုးလဲเนาะခန္ဓာကိုယ်မှာရှိတဲ့ပိုးတွေထွက်လာလူမထွက်ဘူးပိုးတွေထွက်လာအဲ့တော့ခန္ဓာအတွင်း၎င်းဇာတ်ခုံကြီးမှာကလည်းပိုးတွေကရှိတယ်ကောင်းတဲ့ပိုးတွေရှိသလိုမကောင်းတဲ့ပိုးတွေလည်းရှိတယ် တုတ်ဒီတန်နေဆိုရင်ဒီအကျိုးရုပ်သေးတဲ့ပိုးတွေအခြားမသိရတဲ့ပိုးတွေလည်းခန္ဓာကိုယ်ထဲမှာလည်းရှိတယ်တခါလေငက်ဖြားပိုးပေါ့ဟိုတုတ်ကိုယ်သွေးလွန်တုတ်ကိုယ်ပိုးပိုးတွေကြောက်နေရဒီခန္ဓာကိုယ်ကြီးကအပြည့်ထုတ်လိုက်တော့ဘဝရာရှိခြင်းခန္ဓာရာရှိခြင်းဒီဒုက္ခကိုလက်ခံရဌာန ဒုက္ခကိုလက်ခံဓာတ်တဲ့ခန္ဓာရရှိခြင်းပဲလို့အပြေထွက်တယ်ဒီခန္ဓာကိုပြန်ကြည့်ပါဒုက္ခကိုရတယ်အခုကိုရိုနာဗိုင်းရက်ဖြစ်နေတဲ့ကြားတွေရောဝမိုးဥကာလမှာတုတ်ကိုေးကြောင့်ဟွတုတ်ကိုေးပို့ဟာဝင်းမြန်နေအရင်တော့လဲဆာယောဂာဆိုတာပိုးရိဦးလို့ ไอ้หลุนี่อะอโจเบ้ต่ะจ๋าอะจองบ่าจองเลยสูร่าไม่ตีจ๋าไอ้หลุนตีโพ้สูร่าก็เลยภรมาเฟียป่วยมาเบ้อะจองเน้ออโจโกตีโดด่าอะจองเน้ออโจโกตีโดด่าอัจฉาฉาบาดารีก็อะจองเตียะกะผันเซ่ชินอโจเตียะกะหลุนเนะตลิษสานนี่อะหลุนี่ชีดิ အကြောင်းတရားက φαν စင်းရှင်က φαν စင်းလိုက်လို့ရှိရင် φαν စင်းခံနေကအစိုးရဖြစ်ရတယ်တဲ့အစိုးရဆိုတာကိုပြည့်ကျင်လို့ဖြစ်ရ φαν စင်းမှုဆိုတာကသူပြည့်ကျင်လို့လူနှစ်တ attva တွေကို φαν စင်းထားတယ်အာရဖြစ်ကိုသူရဲ့အလိုအတိုင်း ဖြစ်စေတည်းဆိုဖြစ်အောင်လုပ်ထားတာအဲ့လိုဖြစ်စေတည်းဆိုပြီးတော့ພັນစင်းရှင်ရဲ့အလိုအတိုင်းພັນစင်းထားတာအဲ့တော့ພັນစင်းကံတို့ဒီພັນစင်းရှင်ရဲ့အလိုအတိုင်းဖြစ်ရအဲ့ဒါကိုအတ္တလို့ခေါ်ပါလေအဲ့တော့အကြောင်းတရားသည်ພັນစင်းရှင်အကြောင်းတရားသည်ພັນစင်းကံလူ내တတ္တဝါကြီးဃောဓမဘုရားကတော့ဒီလူမဟောဘူး အကြောင်းတရား φαν စင်းရှင်သည်ကံတရားအကျိုးတရားဖြစ်ပေါ်လာမှုသည်ကံကြောင့်ဖြစ်လာတဲ့သဘောကံသ ाल င်အကြောင်းဟော φαν စင်းရှင်ဆိုတာ φαν ဒီမှုဆိုတာတော့ရှိတယ် φαν ဒီမှုအကြောင်းမရှိဘဲနဲ့ဖြစ်ပေါ်လာเสียအကြောင်းတရားဘာမှမရှိဘူးအဲ့တော့ဃောဓမဘုရားရဲ့ကံက φαν စင်းမှုလို့ခေါ်တယ်အခြားဘာသာဝင်တွေက phan sin shin ga phan sin mu lu kho le a lo so yin a chang tia di a cha ba tha wen ya byo me so yin phan sin shin buddha bhada ya byo me so yin a chang tia di kan sedana pyu lu le pyu lou le sedana ara kan phan sin si de a chang tia shi da ga do ba tha wen ma ma nyin chau φανzin စီတဲ့အကြောင်းကွဲပြားမှုတာရှိနေတာဟိုမှာအစ္စလာမ်ဆိုရင်အလာက φανzin နေခရစ်စเตียนဆိုရင်ဂေါက φανzin နေဂျူးဆိုရင်ယောဗာ φανzin နေဟိန္ဒူဘာသာဝင်တွေဆိုရင်ယမကြီးက φανzin နေအဲလိုအကြောင်းတရားဗုဒ္ဓဘာသာကြတော့တတဝါတွေဟာမိမိရဲ့စိတ်ထဲမှာရှိတဲ့ ကောင်းစည်ารณาမကောင်းစည်ารณาအာရာတိဘိလင် φαν စင်းရှင်တို့ဒါဘုရားဟောတော့ဘယ် φαν စင်းမှုဟာမှန်သလဲဆိုတာရွေးချယ်ရလိမ့်ဘယ် φαν စင်းမှုဟာဘာဖြစ်လို့ရွေးချယ်ရမှလဲ φαν စင်းခံလူသားတို့သည်သက္ကမင်းနေမချဆင်းရဲနေအတွင်းมาလဲနော်ယောဂဘုရားရှင်เนี่ยနှိပ်စက် မစားစားလို့မကြွေးရင်လည်းနှိမ့်ဆက်နေဒုက္ခအိတ်ချင်းလို့မအိပ်ပေးရင်လည်းနှိမ့်ဆက်နေတဲ့ဒုက္ခတောက်ချင်းလို့မတောက်ပေးရင်လည်းနှိမ့်ဆက်နေတဲ့ဒုက္ခယူခြင်းပေါက်ခြင်းနဲ့မယူပေးရင်နှိမ့်ဆက်နေတဲ့ဒုက္ခရာသီဥတုမမြတ်တဲ့အင်ဖျားနာတဲ့ဒုက္ခအခုလို့ရင်းထာနဲ့ပိုးရီနှိမ့်ဆက်ပြီဆိုရင်လည်းဒီခန္ဓာရတော့ဒုက္ခအဲ့တော့ φανzin khan ajudiya di doukha lo aphi thwat par de doukha lo phi twet de yukritsian islan hindu ga phanzin kathale phanzin khan do di doukha bae aphi thwat de gaurama buddha ho de sidana ga phanzin mu soa le ajudiya di doukha bae twet de daing gaurama bhaya ba ho le bawaya shi jin di doukha lo အ රි လို့ဟောပါတယ်အဲ့တော့ဒီကိုရဏဘိုင်းတာကိုကြောက်တယ်ကြောက်တယ်ဆိုတာဘာဖြစ်လို့ကြောက်တာလဲဘာရှိလို့ကြောက်တာလဲဆိုရင်ဘဝရရှိလို့ခန္ဓာရရှိလို့ကြောက်ရတာအဲ့တော့ဘဝနဲ့ခန္ဓာရရှိလို့ကြောက်ရတာဒီခန္ဓာမရတော့ဘူးဆိုရင်ကြောက်စရာမလိုတော့ဘူးဂေါတမဘုရားကဒီခန္ဓာ အဖြစ်ဆုံးရင်ဝေစုမျိုးမျိုးလောကဓာတ်အမျိုးမျိုးဘယ်လိုမှမရာတော့တဲ့အတွက်ကြောင့်ထာဝရငြိမ်းချမ်းမှုရပြီလို့အဲ့ဒီလိုဘုရားဟောဂေါရမဘုရားဟောတယ်အချားဘာသာဝိနေကြတော့နော်ဒါဂျူးခရစ်ယာန်အစ္စလမ်ကြတော့သေပြီးတဲ့အခါမှာထာဝရဘုရားကတရားစီရင်ပြီးလို့ရှိရင်မတည်ခင်က ထာဝရဘုရားကိုယုံကြည်ပညာတော်တွေလိုင်းလာတဲ့ပုဂ္ဂိုလ်ဟာထာဝရချမ်းသာတဲ့ကောင်းကင်ကြီးမှာနေရမယ်ဆိုပြီးတော့အဆုံးသတ်သွားတယ်ဒါကတော့အာမဂံကျက်အထောက်ထားရှိတာမရှိတာတော့ဦးဇင်းတို့မသိရပါဘူးဂေါတမဗုဒ္ဓကတော့မင်းတို့ကလူပဝါရောက်တော့လေလူခန္ဓာနဲ့ ဒုက္ခမျိုးစုံခံစားရတာပဲအဖတ်တင်ပါလေ။ဒိဋ္ဌိဆန်ဘဝရောက်တော့လဲလိမ့်ဆန်ခန္ဓာဘဝနဲ့ဒုက္ခအမျိုးစုံရပါတယ်။လူတို့မျက်စိနဲ့မမြင်နိုင်တဲ့ငရဲပိတ္တာနတ်ပြည်မှာအရာကားတွေကလဲခန္ဓာရဒုက္ခပဲနဲ့ပဲဒုက္ခပဲရပါတယ်။ငရဲဘုံငရဲကြီးရှစ်ထရှိတယ်ဆိုတာက บาตาไร้งลักษณะเนี่ยโดยก็ธรรมะพุทธะก็တော့โกไก่ได้มีจริงมีไหนในนีลางาบี้มั้ยอืมตีละตมาริปัญญาโซပြီးတော့แมกิ15ပါบอริบัคยะ139ပါตมาริมหังจองปัญญามหังจองนี้ไปเดជីเดปกုပ်มีเนอဲรกောธรรมะพระยาก็อภิเปลี่ยนทุ่ไล่တော့ ဒီဘဝရရှိလာရင်ဒုက္ခဆိုတာဒီဘယ်ပူးเน่ပဲโตโตะมะโตโตะดุขะပဲတဲ့မစားလို့ဒုက္ခเนาะအစာမတဲတဲ့ဒုက္ခญาတိဝုဒုเน่မမြတ်တာတဲ့ဒုက္ခနေထိုင်ရေးเน่မပြည့်စုံเน่ဒုက္ခဘဝကျေနပ်မှုเน่မရတဲ့ဒုက္ခတချို့ကိုယ့်ကိုသတ်္တိကြရအများကြီးပဲเนาะ သတ်သေးကြတာနိုင်ငံတကာမှာအကြောင်းအမျိုးမျိုးကြောင့်လူဘဝမှာနေရမဲ့စိတ်ကမခံစားနိုင်တော့သတ်သေးကြတယ်အဲဒါကရုပ်ကြီးသလိုက်တာပြီးပြီလို့အောင်းမိတာမဟုတ်သေးဘူးဘဝသစ်ဆိုတာရှိသေးတယ်အေးအဲ့တော့အခုတော့ဒီကဘာလုံးငြိမ်သက်ပြီးကြောက်လန့်နေ တကပါလုံးပြိုရွှေမှုမရှိတော့ဘူးတကပါလုံးစိုးရင်ကြောက်လန့်နေရပြီဟမ်အဲ့ဒါပါလေတဲ့ဘဝရလို့ပဲဒီခန္ဓာရလို့ပဲဒီဘဝနဲ့ဒီခန္ဓာကိုအဖြစ်ဆုံးအောင်အာမထုတ်ဘူးဆိုရင်ဒီဘဝမှာမဟုတ်ဘူးနောက်ဘဝမှာနောက်ဒုက္ခနောက်ဘဝမှာနောက်ဘေးစို့ နောက်ဘဝမှာနောက်ဒုက္ခအမျိုးမျိုးအမျိုးမျိုးရနေོ་မှာဖြင့်ဒါကြောင့်မလို့အရိယသူတော်ကောင်းတွေကဘဝသိဖြစ်စေတဲ့အကြောင်းစေရနာရဲ့နောက်မှာအဝိဇ္ဇာနဲ့တဏှာပါရင်အမှန်မသိတာရဲ့ဖြစ်ခြင်းလှုပ်ခြင်းတာရဲ့ရရှိခြင်းတာရဲ့ဆိုတဲ့တဏှာရဲ့အဲ့ဒီမသိမှုအဝိဇ္ဇာနဲ့လုံကျင်တတ်မဲ့မှုတဏှာအဲ့ဒီအကြောင်းခံပြီးတော့စေရနာဆိုတာဖြစ်တာ စေတနာကတော့တနတ်တည်းရဲ့ညုံထဲကိုရဲ့မောင်းခလုတ်နဲ့တွေ့တယ်။ဒါဝိဇာနဲ့တနာကလက်လက်ခြင်ထားတဲ့လူနဲ့တွေ့တယ်။သူကပြည့်ချင်နဲ့ပြည့်ချင်လာပြီဆိုရင်စေတနာကခလုတ်ကလေးကိုလက်ညိုးလေးနဲ့ကောက်လိုက်တာသူကောက်တာနဲ့ကြီးစန်းထွက်သွားအောင်။အဲအဲ့တော့စေတနာဆိုတာကံပြုလုပ်တာ ပြူးလုတ်ခြင်းလို့ပြုလုတ်တာပြူးလုတ်ခြင်း ਨੇ ဆိုတာတဏဘာဖြစ်လို့ပြူးလုတ်ခြင်းတာလဲဆိုတော့အမှန်တရားကိုမပြူးလုတ်သိနေတာကိုပြူးလုတ်မိတာအမှန်ကိုမမြင်လို့အဝိဇ္ဇာကြောင့်ဖြစ်ခြင်းရခြင်းလုတ်ခြင်း ਨੇ တဏပေါ်တာအဲ့တို့ကြောင့်မရရအောင်မဖြစ်ပြိအောင်လုံမဲ့ဆိုတဲ့စေဒနာပေါ်တာအဲ့တော့အဝိဇ္ဇာနဲ့တဏ ဥကောင်းမပြုတ်မချင်းအဝိဇ္ဇာနဲ့တဏှာဥကောင်းမပြုတ်မချင်းမပြုတ်မချင်းမသမချင်းကိုရနာဘိုင်းနဲ့ပျောက်သွားလဲယောဂာယသီမာပဲနော်กินစာနဲ့လဲသီမလားဈီဂျိုဒွေတို့နဲ့သီမလားတက်ကြီးရောပြီပြီးတော့အာဟာရဒီမစားနိုင်မအိမ့်နိုင်လို့သီမလားလေဖြတ်လို့သီမလား ဦးမာကြီးကင်စားတဲ့အဆုပ်တဲ့ကြောက်ကြတဲ့နော်ဖြစ်လာတဲ့ဒီခန္ဓာကိုယ်ကြီးကဒီကိုဗစ် -19 မရှိလဲသူကသတ်ဖို့အသင့်သေးမဲသတ်နေတာပဲหนีခွင့်ရသေးလို့မသေးသေးတာหนีခွင့်ကုန်သွားရင်ဟမ် density ထောင်တန်းနဲ့ဈေးထိုးလဲမရဘူးတိမ့်မုန်တထောင်တန်းနဲ့ဈေးထိုးပြီးတော့လဲကဲလို့မရတော့ อีไอ้หรอญีติบาตาวนะเมโซญีติหลุเมโสะบวบกบะสัตว์ขงบวบสัตว์ขงนี้โฉจี้ไลยอาล้งหะหลุเมโบาดาอายุอะสะษักกะและตยุษสอนนี่เดลงงานนี่กวยบยามิ่ดุขขะขานาจีกะรออุดุดูเว่เด้เนาะ တော့ကာနာကြီးရရှိတာကတော့အတူတူပဲကြောက်လန့်ဒီခန္ဓာကြောက်ရရှိလို့ဒီဘေးဆူနဲ့ဂျုံရပါလားလို့မသိဘူးအဲဒီဘိုင်းကကာကွယ်စိညှော်ကြတယ်ဘိုင်းနဲ့ကာကွယ်စိဘယ်တော့ပေါ်မလဲညှော်ကြတယ်နော်ဘိုင်းရဖြစ်လာရင်ပြောင်းကုနိုင်မဲ့စီးဘယ်နိုင်ငံပေါ်မလဲလို့ညှော်ကြတယ်ညှော်ပါအဲ့ဒီကာကွယ်စိရလို့ကာကွယ်စိထိုးပြီလို့ ဩရရာဘိုင်းရံပြမဖြစ်လဲသေမာပဲเนาะသေကြမှာမလွတ်ဘူးအခုလောလောဆဲဘိုင်းရမီနော်လောလောဆဲသေမဲ့လို့လားကြောက်လို့ကာွယ်ကြပြင်းနဲ့ဒီဘိုင်းရမရှိလဲသေမာပဲသေစင်းကလွတ်ကိုမလွတ်ဘူးခန္ဓာရရှိခြင်းဤသေဖို့ရရှိခြင်းပဲเนาะအဖြစ်ရခြင်းရရှိခြင်းဤ အဘိယရရှိဖို့ပဲဖြစ်လိုက်ပြက်လိုက်နေဟာဖြစ်ပြီးရမနေဘူးပြက်မှာဒီအဲ့တော့သူဗုဒ္ဓဘာသာဝင်နေဒါချာဘာသာဝင်နေဆိုတော့မဆုလို့ပါဘူးဘာဖြစ်လို့လဲဆိုတော့တို့ရဲ့ယုံကြည်ချက်နဲ့တို့ကဂျင်းတ်နေပါပြီတို့တို့ဘုရားကိုအသက်နဲ့တည်းမြအကျိုးမဲ့ယုံကြည်ပြီးပညာတော်လိုက်နိုင်သေပြီးရင် ခရားနဲ့အတူနေရတော့မယ့်ကောင်းငွေဘုံကြီးမှအိုကျင်းနာချင်းသေချင်းမရှိပဲနဲ့အရသာမျိုးစုံနော်ကိလေသာမျိုးစုံခံစားပြီးတော့ထာဝရချမ်းသာမဲဆိုတဲ့ယုံကြည်ချက်ကရှိထားတော့သူပုံကိုယ်တွေရတော့ဘာမှပြောစရာမလိုပါဘူးနော်ဟောရင်တော့တော်သေးတာပေါ့တကယ်စိတ်ချရလို့ တကယ်ဟုတ်ပါပြီလို့တကယ်ယုံကြည်ရင်တကယ်ကဲဒီမာပါဘူးလို့ဘာနဲ့အာမခံချက်ရှိတယ်တော့ဥစဉ်တို့မသိပါဘူးသူကဂေါတမဗုဒ္ဓကကြတော့အတိတ်ဘဝတွေရှိတယ်အနာဂတ်ဘဝတွေရှိတယ်မကောင်းမှုကံပြုတ်တဲ့ပုဂ္ဂိုလ်တွေဘဝတည်ပြီးမကောင်းကျိုးဘဝတွေရောက်မှာမကောင်းမှုများများဒီဘဝမှာလုပ်ရင်ထောင်ကြပါ နော်ဒါပြစ်စဘငရေပေါ့အဲ့လိုမှမဟုတ်ရင်သေပြီးနောင်ဘဝတွေမှာမကောင်းတဲ့ဘဝတွေရောက်မယ်ငါပြောတာကအ잣ရှိလို့လေနဲ့လျှောက်ပြောနေတာမဟုတ်ဘူးတဲ့ငါကိုယ်တိုင်မြင်နေတဲ့ငါကိုယ်တိုင်မြင်နေဆိုတာလဲငါတခြားတစ်မြင်တာမဟုတ်ပါဘူးတဲ့မင်းတို့လည်းငါလူမြင်ခြင်းရင်ငါမြင်အောင်ခြင်းတဲ့ဤကိုခြင်းသုံးကြပါတဲ့ ဘုရားမဖျားအဲ့လိုအာမဂဉျပြေးတယ်အတိတ်ဘဝရှိတယ်ဆိုတာလေပြောပြောတာမဟုတ်ဘူးအနာကဘဝရှိတယ်ဆိုတာလေပြောပြောတာမဟုတ်ဘူးအမှန်ပြောတာဖြစ်တယ်အမှန်ဆိုတဲ့သဘောကိုညာနဲ့မြင်ဖို့ဟာတမာတိဆိုတဲ့စိတ်တည်းမှာនិဝရဏဆိုတဲ့အငြိအငြိစိတ်ရကိလေသာအငြိကြီးတွေကို သမารိနဲ့ဖယ်ရှားပြီးယင်းတို့ကိုယ်တိုင်မင်းတို့ကိုယ်ပွားဇတ်เจ้านี่မြင်มาလိတ်မယ်လို့အဲ့ဒီလို့ဂေါရမဘုရားကတော့နောင်ဘဝရှိเจ้าအာမဂံရဲ့ပြေးထားတယ်အခြားဘာသာဝင်ဒီมาတော့တော့ဥစဉ်တို့လည်းအတွန့်နေဆုံးလေးလာပါတယ်ဘာပဲလို့လေးလာလဲဘာသာတရားဆိုတာသူ့ဟာနဲ့သူတော့ဓမျိုးမျိုးတော့ကောင်းတာရှိမှာပဲ လူသံမောင်းများစွာယုံကြည်တယ်ဆိုတာတော့ပေါတော်တော်တော့မဟုတ်ဘူးအဲ့တော့ဘယ်လိုအကူเจဘယ်လိုကောင်းမှုနဲ့အချက်တွေရှိမလဲလို့ဦးစဉ်လေးလာပါတယ်ဒါဗိနေသေပြီးသာဝရဖရာကေတိမေဆိုတာဘယ်လိုမြင်အောင်ကြည့်ရနိုင်တယ်ဆိုတော့หนีไปท่าราไม่ရှိပါဘူးဒါมาตรึသာဝရဖရာကိုမြင်အောင် ကြည့်နိုင်တဲ့တမာရီလဲကြီးလန်းလဲဥစဉ်မတွေ့ဘူးသေပြီ vartheta ပြောင်ကိုမယုံကြည်တဲ့ပုံကိုငရေချမယ်ဆိုတော့အဲငရေပုံကြီးချထားတာဒီငါကောမယုံကြည်လို့ငရေချထားတာဒီကိုငါပြောတာနဲ့မဟုတ်သေးဘူးငါလိုမြင်ရင်းရင်မင်းတို့လဲမြင်းအောင်ဟရိနီနဲ့ကြီးကြလို့ပေးထားတာမရှိဘူးသေပြီတဲ့ပုံကိုယ်ဒီ တရားစီရင်တာအောင်မြင်သွားတဲ့ပုံကိုယ်ဓါဝရဖျာ म म းနဲ့အတူနေတဲ့ပုံကိုယ်ကောင်းငင်ဘုတ်ကြီးမှမောမနာမတိနဲ့ပြောချင်သာခန်းစားနေတဲ့ပုံကိုယ်ရှိတဲ့ဆိုတာမင်းတို့မြင်နေရင်ငါလူမြင်အောင်ဒီနည်းနဲ့ဂျင်းပြီးဂျင်းကြကြီးကြလို့ပြောတာအချားပါသာဝင်မှမရှိပါဘူးဒါကတော့ကြွားချပါလေဥစဉ်တော့မတွေးသေးဘူးအဲ့တော့ဂေါရမဘုရားကတော့ ဒီလာသမารีပညာဆိုပြီးတော့မင္င္ရှေဘာအကြံတရားနဲ့သမာရီကျင့်စဉ်လုံငန်းဤနဲ့ကို့ဘဝကိုစားကြောင်းနော်သိကြရင်အရေသိကြရင်ကို့ဘဝရီသိကြမြင်ချင်းရင်းနေပေးထားတယ်အဲဒါတို့ဗုဒ္ဓဘာသာဝင်ကြီးခေါင်းအီအီထားပြီးတော့သုံးသတ်လိုက်ပါဟာငါတို့ရဲ့ရှင်သန်မှုသည်အမဲရှိမှာမို့လို့ navbar dilo bae mie de bwa ma mie bo a dwe sha sa ni da la ma mie bae ne phao bian bi yoe yun pye si te de ban dai ga ni naw bwa ko piao wa ma la ara ko se corona baine na de ma pi dei ba ya marana ga ro we ba de ku be sia won ပဲပညာရှင်မာမမကြေနိုင်ပါဘူးအဲ့ဒီလန်းကိုငါတို့သွားရမှာပါလားเนาะငါတို့ရဲ့ဘဝရှင်သန်မှုရည်တ္တိမှုသည်ခဏပဲကบဇက်ခုံဘဝဘဝဝိသအခအနာတပင်လဲရုပ်내နာမဲဒီဃောဓမဖျားဟောကြတဲ့အဆုံးအမကိုเนาะဒီဖျားပါပဲ သူလည်းရုံနဲ့နာရှီးပြီးတော့ဒီဖရာသုံးมาတဲ့တရားတွေကိုရှိတာပဲဒါဖြင့်바กว่าနေတာလဲတဲ့ဖရာမိတရားမိမေ့နေတာတော့กวาชาပါတယ်တဲ့ဝိသခါတို့อนาทเปญတို့อ่ะตรานุตตารีโตระพังบุคคลีตราဆိုတဲ့ဖရာယုံကြည်တရားယုံကြည်သံဃာကိုယုံကြည်ခြင်းဆိုတော့ အဲ့ရုံကြီးမူဟာဟရယမှာဒိစိတ်ခတ်ထားသလိုတံပိုးဖြတ်လို့မရတဲ့နော်နေောင်ကြီးလိုအယောင်ဖြာထွက်နေတဲ့ပဒမြားကြီးပိုင်ထားရတဲ့စိန်တုံးကြီးပိုင်ထားတဲ့လူတယောက်လိုအယံဒိစိတ်စိတ်တသိမ့်သိမ့်ပီတိဖြစ်နေသလိုအဲ့ဓာဖိုးပဲဖိုးဆိုတာအဲ့ဓာကိုခေါ်တာဖခင်ကကြီးကြီးဝါတာတို့တို့မှာ တဇိမ့်စိမ့်တသိမ့်သိမ့်အချင်းရှိသ၍ဖျားဝကိုကြည့်ညိုတဲ့စိတ်ဝမ်းမြောက်တဲ့စိတ်ပီတိတဲ့စပီတိဖြစ်နေတဲ့စိတ်ကတဇိမ့်စိမ့်တသိမ့်သိမ့်အာရဖိုလ်ပဲเนาะယုတ်နမြီမဘိုလ်မဟုတ်ဘူးအဲ့တော့ဖိုလ်စွာဖလားပဲအကျိုးပဲအဲ့ဒီလိုဘုဒ္ဓနဲ့ဓမ္မနဲ့တန်ဃာနဲ့ဝမ်းသာပီတိကာသဟရိယအိန်းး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 း အရိယာနေဝန်တာပီတိစိတ်တရားစမ်းရီလို့ဒိမ့်စိတ်သွတ်နေသလိုအဲ့ဒီလိုအမြဲတီးနေတာကဖွေးစိတ်လို့ခေါ်တယ်။အဲ့ဒီဖွေးစိတ်မိမိတို့ရနိုင်သလား။ဒုဗုဒ္ဓဘာသာဝင်နေစစ်ပါစစ်ပါသိပြီဟိုပဲတွေးရမယ်ဘဝ၄ရှိသေးတယ်။ဒီ바이ရာလောက်ကတော့ထဲ့မတွက်ပါနဲ့ဝိတာခအနာတပင်လို့ ဘုရားကြည်ညိုတဲ့စိတ်တရားကြည်ညိုတဲ့စိတ်တသိမ့်သိမ့်တသိမ့်သိမ့်ငါတို့မှာမရှိဘဲနဲ့နော်နိုင်ငံညာရောက်တာဘယ်နဲ့ထင်းသွေးတဲ့ဒုက္ခနိုင်ငံကြီးသာစိတ်ဓာတ်ဒီပေါ့ကိုယ်မွေးတဲ့သားသမီးတွေရဘူဆန္ဒကိုဘယ်ဝမ်းသာပီတိဖြစ်ကိုသားရီသမီးတွေဘွေရရတာကိုဘယ်တသိမ့်သိမ့်တသိမ့်သိမ့်ဖြစ်နော်အဲ့ဒီလို့အာယုံကာမဂုံမှာ တစိမ့်စိမ့်တသိမ့်သိမ့်ဖြစ်နေတဲ့ပုံကူများဟာသေရင်ဘဝကူမကောင်းပါဘူးเนาะဖျားជីညူတဲ့စိတ်တရားជីညူတဲ့စိတ်နဲ့မဟုတ်ဘဲနဲ့ဘူဆံပြီးဘူစိတ်ဒီပေါက်ဒီတဲ့စိတ်ပေါ်မှာជីနေနေတာဒီငါတို့ဒီနိုင်ငံသားမှသွားနိုင်တယ်အဲဗေဒီလူနိုင်ငံမျိုးမှငါတို့ဝင်းကိုဒီတလောက်កောင်းနေတယ်ငါတို့ဒါရီသမီရာအဖြစ်ဘူတဲ့ဘူသံပေါက်ဘူយုတ်ပေါက်ဘူစိတ်ပေါက်ပြီးတော့ နော်ဘိုလ်လူຕົုံဖြုံနေတာ ड़ी ဘိုလ် ड़ी နဲ့ပေါင်းပြီးဉာဏ်နေတာ ड़ी အရင်ပေါ်မှာဘိုလ်ပညာ ड़ी တတ်နေတာ ड़ी ခေပညာ ड़ी တတ်နေတာ ड़ी အောင်မြင်မှုရနေတာ ड़ी ကိုတစိမ့်စိမ့်တသိမ့်သိမ့်အဲ့ဒီလိုဖြစ်နေကြတယ်အဲ့ဒါအမဲမဖြစ်ဘူးနော်အမဲမဖြစ်ပါဘူးတဲ့တို့တော့လည်းပဲအဲ့ဒီစိတ်အဲ့ဒီឧបဒံအစွဲ ड़ी တစိမ့်စိမ့်တသိမ့်သိမ့် ဖြစ်ရတဲ့ပုဂ္ဂိုလ်ဟာသိတဲ့အခါကျတော့ဥပဒါနာပစ္စည်းဘဝတဲ့ကိုစိတ်ရဆွဲလန်းရာမှာဘဝရိရမယ်တဲ့ကိုကဘာလို့ဆွဲလန်းနေလဲဝိသကအနာတပင်လူဖះဟိုကြီးညူတဲ့စိတ်နဲ့ဆွဲလန်းပြီးနေသလားထုံမှွမ်းပြီးနေသလားနော်လောကီကာမဇောကိရီတာဇောရိနဲ့စိတ်ဒီနဲ့ မိမိစိတ်ကိုထုံမွှမ်းပြီးနေသလားအဲ့ဒါအရေးကြီးတယ်အဲ့ဒါအရေးကြီးတယ်ဒီကိုရိုနာဗိုင်းရပ်လွတ်သဲနော်ဘဝဆိုတာအချိန်တန်သေးမှာအဲ့ဒါခဏလေးဒီဗိုင်းရပ်ကာကွယ်လဲသေးမယ်မကာကွယ်လဲသေးမယ်အကုန်သေးမယ်တိုးတော့သေးပြီးဟိုဘက်ကိုဘာအတွက်တွက်ထားလဲသေးပြီးဘုံဘဝအတွက် ဘေဘွားမျိုးရောက်ဖို့အတွက်ငါတို့ဘာတွေယင်းနှီးထားပြီးပြီလဲအဲ့ဒါကိုကြောက်ပါအဲ့ဒါကိုကြောက်ပါအာဟုရှိတဲ့ပုဂ္ဂိုလ်တွေကအမြဲတမ်းမျက်နာငဲ့ပြီးစိုးရင်ကြောက်လန့်နေရတယ်အာဟုရှိတဲ့ပုဂ္ဂိုလ်ကအမြဲတမ်းဝမ်းမြောက်ပြီးကျေနပ်နေရတယ်ဥပမာလူတစ်ယောက်ကဆင်းရဲလွန်းလို့အားကြီးလို့တဲနဲ့နေရတယ် ဒီတဲလေးတောင်မှပြန်မဆောင်းနိုင်လို့ကိုနားလေးဂျိုဟိုအားလေးနဲ့ပြင်လေဒီနားလေးပောက်သွားလေးဓာလေးနဲ့ဖာလိုက်နဲ့အဲ့လိုဆင်းဆင်းရေးနေရတဲ့တဲနဲ့နေရတဲ့လူတယောက်ရှိတယ်ဆိုပါတော့တနေ့ကျတော့သူကဩကန်စိုးကန်ကောင်းကန်ဆိုတော့အမြင်မ်းမဟုတ်ဘူးကန်ကောင်းတာလဲရှိဦးမှာအဲ့တော့ငါဘာပဲပြောပြောတစ်လထီတစ်ဆောင်တော့ငါမှန်မှန်သိုးမယ်အဲ့လိုသူကစိတ်ကူးပြီးတော့ ထိုးကြံစားပြီးတော့ဒီတစားဘဝမှထိုးလာတာ။တနေ့ကျတော့သေမုံတသောခွဲပထမဆူကြီးရအောင်သဘောວ່າအဲ့ဒီလိုသေမုံတသောခွဲလက်မကြီးပောက်တော့ဆိုင်းအားလာပြောတော့ခမန်းနမ်ပါနဲ့တိုက်ကြည့်တော့မှန်းနေပြီ။ဟာမိတ်ဆွေခမန်းသေမုံတသောခွဲပောက်ပြီလို့အဲ့ဒီလိုပြောလိုက်တဲ့အချိန်ကနေစပြီးတော့အဲ့ဒီပုဂ္ဂိုလ်ကြီးက นัสีดาก็เตไอ้งูตันย้อนินไม่ฆีรอกูเตไอ้งูเป็ดมาแล้วตูไม่ปูร่อวูเตไอ้งูจูจ่ามาแล้วตูไม่ปูร่อวูเตไอ้งูนี้เป่าโหลแล้วเปียนมาผ่าร่อวูตูมาอากูศีทวาบีทีละมะแตงบง100กั้วทีละมะอากูศีทวาบีอะยีนน้องก็แตงบง100กั้วอากูนายเนี่ยทีละมะไม่ฆีรอกจูมาเจ้าว่าเป่ามาเจ้าว่า နော်ဟိုနာနည်းနည်းကြူရသည်မြတ်နော်ပြင်ပေးရဟိုနာနည်းနည်းပောက်ရသည်မြတ်ဖာပေးရအဲ့ဒါပဲဒီဒေးလီပြက်သွားမှာကိုပဲကြောက်ပြီးစိုးရင်ပြီးတော့နေရတယ်နော်အာမရှိတဲ့ဘကစိုးရင်ကြောင်းကြနေရတယ်အခုလဲဒီလိုပဲတဲ့ဒါဥဒိနဘုဒ္ဓဘာသာဝင်နေပေါ့ဝိသအခအနာတပိန့်လို့ တော်တာပံဆိုတဲ့ဖွိုက်စိတ်အာလိလိုဖွိုက်စိတ်တီးပြီးတော့ရပြီဆိုရင်ဒီခန္ဓာကိုယ်ကြီးဗိုက်ရက်မြန်မြန်깓တော့မြန်မြန်တီးတော့တဲပြက်ကြီးနဲ့တူတဲ့ဒီခန္ဓာကိုယ်ကြီးကိုမပြင်းမြင်တော့ဘူးသေသွားရင်နတ်ဘုံနဲ့တူတဲ့တိုင်ကြီးဆောက်တော့မှာခုနအထီးလက်မအောင် တဲတော့ခွဲတန်းပေါက်တဲ့ဘကမကြပါဘူးတလားလောက်နေ ng ွေထိုးเอาออกมาဆိုတော့ဒီတဲကြီးကိုဘူးမဆိုင်တော့စိတ်ကူးရင်တိုက်ကြီးနေနေတာအဲတလားလဲကျော်ဒီလဲမှလဲထုပ်ပြီးတော့တိုက်ကြီးဆောက်တော့တာပါပဲတဲအိမ်ကနေပြီးတော့တိုက်အိမ်တက်မဲ့အထောက်ပံ့အာရှိပြီဆိုတော့ဒီဘကတဲအိမ်ကနေဆင်းရတာမနှမြောဘူးကြက်တီမရှိလို့ဖက်တောင်းဖက်စည်းကျင်သေးတယ် အဲ့အခုလဲဒီလိုပဲတဲ့မဂ္ဂိ၈ပါးအကျင့်တရားပေါ်နေတဲ့အခုလိုဝိမု ക്തി युग ခေအနတ္တသာသနာတပတ်ပြန်လည်လာတဲ့အချိန်အနတ္တသာသနာတပတ်ပြန်လည်လာတဲ့ဆိုတာမတရားဖူတရားတွေပွန့်ထွန်းမဲ့အချိန်အဲ့ဒီအချိန်မှာလူဖြစ်နေတာအဲ့ဒီလူဖြစ်တဲ့လူတွေဟာမတရားဖူတရားဒီအချိန်မှာကျင့်လို့ရတာ ありย่านနိုင်ခဲ့တဲ့ဒုံလဘဗုဒ္ဓဘာသာဒုံလဘကြီးယနေတာကိုကြောပြီးတော့ဘူစိတ်ပေါက်ဘူမြေနင် म म းဘူរីနဲ့ပေါင်းဘူစကားပြောနေရတာကိုပဲជីနူးနေတယ်ဆိုရင်အရာကကြောက်ဆရာပါပဲတဲ့ဖရာအဆုံးမ ड़ी นาမထောင်ປີริကတ် ड़ी ကိုမဖဖရာဟောတဲ့တရားကိုမလိလာနော်တရားနဲ့မွေ့လေရောဘူးတဲ့ โลกခိပညာ၏ခိဆောင်យ៉ាង၏ခိกามกုံ၏เนี่ยနှိမ့်မြုပ်ပြီးတော့เจนတ်နေတဲ့ปกโกฤฮาเตยินនិតตวาပါไล่มั้ยอะรี่หลุมาမဟုတ်ဘဲเนี่ยพระศาสดานาထောင်းပြီးတော့บาวน่าปွားနေมั้ยเตียอาถุနေมั้ยเตียชุနေมั้ยเตียຫນလုံးทวินနေมั้ยงาเยบววที่ไม่เมย ငါရဲ <Goodnight, S 1> smell, ့ဘဝသည်တွွေ့ွေ့တွွေ့ွေ့တနေ့တနေ့နေခြင်းညခြင်းน่ะမသိဘင်း ਨੇ တနေ့တနေ့ရုပ်အသွင်ပြင်ပြောင်းပြောင်းသွားတာတော့သိကြတယ်အ ਾਇ အနိ10နှစ်တန်းတစ်ကြိမ်10နှစ်တန်းတစ်ကြိမ်ယံကြည့်ရင်တော်တော်လေး꽈သွားပြီဩငါရဲ့ဒီုပ်တရားကြီးဟာရင့်ရော်တဲ့အထိအောင်ဆောင်းနေပါလားခိုင်မြဲမှုမရှိဘူး แหมไม่ยินไม่ย่อแน่ลูกโกอหลุเนี่ยด่าซี้ลูกไม่อยากวุโกหลุเนี่ยด่าลูกไม่อยากอ่ะโกอหลุโตไม่ไล่ด่าอะห่าก็อนัตตลักขณาอนัตตลักขณาဆိုတာအဲ့ဒီသဘောကိုမိမိငယ်ๆတုန်းကยุคရွယ်ရยุคကြီးရยุคอืมยุคเย็นๆยุคโอရยุคนาရยุคไอ้ลูก မှုညာမရင့်ရရင့်ရမရောရာအဲ့လိုပြောင်းလဲနေတာကိုပြန်အာယုံပြုပြီးတော့ seignin နေရမဩမအိုခြင်းမယ်လေဩနေရတဲ့ခန္ဓာကြီးပါလားမဖောက်ပြန်ခြင်းမယ်လေဖောက်ပြန်နေတဲ့ခန္ဓာကြီးပါလားနော်မရင်လျောခြင်းပေမဲ့ရင့်လျောသူ့အလိုနဲ့သူ ခင်းလျော်နေတဲ့သဘောဆောင်တဲ့ခန္ဓာကြီးပါလားအတ္တိလူရှင်ရှင်นี่ပါအတ္တိလူရှင်ရှင်နေရင်ဓမ္မာနုတာရီသောတာပံဓမ္မကိုအခြေခံပြီးတော့အရိယာမက်အစင်းစင်တက်ပြီးနိဗ္ဗာန်သွားရမယ့်ပုဂ္ဂိုလ်လို့ခေါ်ပါတယ်ခရရဲ့ဂုဏ်တော်တွေကိုခရရဲ့ခြေစွတော်တွေကိုနှလုံးသွင်းပြီးတော့ အာလိလဘုဒ္ဓနှုတ်သတိ بوا နေတဲ့ပုံကိုယ် ड़ी အာရီပုံကိုယ် ड़ी ကြတော့ဓမ္မာနုတာအဓမ္မဒရာနုတာ ड़ी သောတာပန်ပုံကိုယ် ड़ी ခေါ်တယ်ခရရဲ့ဂုံတော် ड़ी ကျေးဇူးတော် ड़ी မြစ်တာတော် ड़ी ဂိညနာတော် ड़ी ကိုဝမ်းမြောက်ပြီးတော့တစိမ့်စိမ့်တသိမ့်သိမ့်ဖရာကိုជីညိုနေတဲ့စိတ်ဖြစ်အောင်စိတ်ဖြစ်ပြီးနေအောင် بوا တယ်အဲဒီစိတ်နဲ့ပဲနေတယ်ဆိုရင်အာရာ တရဏုတ္တာရီသောတာပန်ပုဂ္ဂိုလ်လူဘဝတိတ်ကြီးကိုခယုမဆိုင်တော့ဦးအဲတုန်တီတာဘဝနေပြီးတော့ဘုံစင်စံတက်မဲ့ guna လို့အနာတ္တလက္ခဏာကိုယ်အလို့သို့မလိုက်ပဲနေပိုးလို့သို့မလိုက်လို့အနာတ္တလို့ခေါ်တာအနစ်မရှိမခိုင်းပါလို့အနာတ္တလို့ခေါ်တာဟိနုဝါဒရယ အတထဲထားတယ်လို့ပြောတယ်အဲ့တမှာအတမရှိတော့အနာတသဘောကိုယ်အလိုသို့မလိုက်လို့အနာတသဘောအနေမရှိမခိုင်းมาတဲ့သဘောကိုအနာတသဘောအဲ့ဒီလို့ခန္ဓာရဲ့အနာတသဘောကိုကြည့်နေပါအဲ့ဒီလို့နေမြုပ်ပြီးနေတဲ့ပုံစံဒီဓမ္မာနုတာရီသောတာပန်ဖြစ်ပြီးတော့နောင်ဘဝကောင်းတဲ့ဘဝရောက် ကောင်းပါရှိတယ်။ဆံမင်းနေပေါ့နေတယ်။အဲဒီဆံမင်းကလည်းဟဲ့မရှိနဲ့လို့ရတ်ထားလို့ကို့လူတို့လိုက်လို့မရအောင်။နော်မဖြူနဲ့လို့မဲနေပါလို့ကိုယ်မဲကျင်သလိုမဲနေအောင်ကို့လူတို့မလိုက်ဘူး။ကျွတ်သွားတဲ့အခါကျတော့လေဟဲ့မကျွတ်နဲ့အောင်မြဲနေပါလို့ဓာတ်လို့မရအောင်အနာတခဏ အ <S ans> ဲ့တော့ကိုယ်လိုသူမလိုက်တဲ့ဒီသဘောတရားမမြင်တဲ့သဘောကနေပြည့်တဲ့သဘောဆောင်ွားတော့အနိစ္စသဘောအဲ့ဒါကိုတရားရှာတယ်တရားရှာတယ်ဆိုတော့အဲ့ဒါပါပဲနော်အဲ့ဒီလောက်တရားတော်မှမသိပဲနဲ့သူ့တဲ့နဲ့တဲ့တရားဘယ်လိုလောက်လျှောက် ती မသိနိုင်ဘူးရာဝနာဝမန်းဆတွေးတော်ကြံစီတဲ့တရားပဲဖြစ်မယ်ဒီလောက် บวาย่แม้เตียรောင်มาเดฐิไม่ปยုတ်เพเนเบปรมายุญันสรว่าอเวจีเวเนาะอุซิงก็တော့တောင်းဥซิงมาน่ามานတဲ့တိုင်းမပြောရေးတယ်တတ်ติရှိတယ်เบปรมายุญันမြင်ဖို့ဆိုတာမလွယ်ဘူးအခုကပြญญาတရားဘัวနေပြီးတော့သဘောကိုရှုသွားတာသာမေဆိုတာတော့ပြญญาပဲဒါပဲねအလိုသူ့မไล่ဖွူးလို့ဆိုတာကသဘောဟဲ့မရှိね အ getElementById ကတားလို့မရတာဒါအမှန်သဘောအနတ္တသဘောအဲ့လိုအနတ္တသဘောသိရမ။အဲ့လိုအနတ္တသဘောတော်မှတကယ်မသိကြဘူး။အဲ့ဒီအနတ္တသဘောကိုမြဲအောင်သိမယ်ဆိုရင်အဲ့ဒီပုံကိုဒီရားနိုင်နေဒီတဲ့ပုဂ္ဂိုလ်ဓမ္မထီတိနော်ဒီရားနိုင်ဒီတဲ့ပုဂ္ဂိုလ်ဒီခန္ဓာကိုယ်ကအရေးပြားရိရှိ အဲ့ရေပြားတွေရာမွေးရရေပြားတွေမရှိတော့ဘူး။ဦးနစ်ကရေပြားတွေမရှိတော့ဘူး။ရေပြားတွေပါးပါးလေးတွေကအလွန်ပါးပါးလေးတွေကလောင်ကျွမ်းပြည့်ပျက်စီး။ဒါဟဲ့ဒီရေပြားတွေမပျက်စီးနဲ့တားကြည့်ဒီပါမရဘူး။အဲ့တော့တားလို့မရတဲ့ကိုယ့်အလို့သို့မလိုက်တာကို ကိုလိုတို့မလိုက်ပါလားအမှန်ပါလားလို့အဲ့ဒီလိုသုံးသတ်ဆင်ញင်ကြည့်ရတယ်ဒီပြားတွေကမြေးအောင်ကိုကလို့လို့မရတော့မမြေးဘူးဆိုတော့သူကပြဲ့သွားတော့အိဋ္ဌသခန္ဓာ။အော်မမြေးတဲ့ခန္ဓာဆိုတာမမြေးတဲ့သဘောကိုအောင်ပြူပြီးတော့အော်မမြေးတဲ့ခန္ဓာပါလားမမြေးတဲ့ယုတ်တရားတွေပါလားကိုလိုတို့မလိုက်ပါလား ทีขนานนี้ย่อละเส้นักงานเป้มาสิตะจอกนี่จอกนี่ล่ะหึนี่ไอ้ดอกอะถาฤาเปลี่ยนี้ดอกเลยอะถาฤาแลเป็ดซี้เปียงล้วยอะโจฤาอายุฤาอแท้แต่มาชื่อแต่ยุทธยาฤาอารมณ์อารมณ์ห่าเป็ดเป็ดเดกัมมกုံนี้ดอกกังฆอติอสาโทฤา ကိုယ်လို့တို့တာไลခင်မပြည့်เนี่ยย่ามาบ่ไม่อยากຫນလုံးဆိုလဲမမညစ်နေမင်းအစုတ်ကလဲအသက်မမရှူမရနေအဲ့လို့ဆိုဘယ်လိုလုပ်သေးတော့အေးအခုတော့ဒီຂານາအဆူဝေးကြီးကိုဘယ်နေຫାကြီးကိုကိုယ်အလိုတို့မလိုက်တဲ့သဘောဒီကိုအာရာကိုပဲဂျင်းဖမ်းများစွာစဉ်ခြင်းမ မခိုင်မာတဲ့အတွက်ကြောင့်ပျက်စီးတဲ့သဘောဆောင်တဲ့အဲ့အတွက်ကြောင့်ဒီရုပ်တရားသည်မမြဲတဲ့သဘောပါလားလို့ကျင်းပံများစွာသုံးသပ်ပါအဲ့လိုသုံးသပ်ပြီးတော့နေပါအာရီမဆိတ်ကိုနှိမ့်မြုပ်ပြီးတော့နေပါအာရာကိုစွဲအောင်ပွားပြီးတော့နေပါအဲ့ဒီလိုမနေဘူးဆိုရင်ဘဝတ္တိဒီဘဝတ္တိခန္ဓာတ္တိဒုက္ခတ္တိ ဒါအခုကျုပ်တို့လူသားတွေကိုရိုနာဗိုင်းရပ်စ်ကြောက်တယ်ပေါ့ကိုရာကြောက်နေကိုစားတဲ့ချက်သားဝက်သားဘယ်နဲ့လုံဥပကံ ਨੇ ရောက်နေတဲ့ချက်သားဝက်သားစိတ်သားအုံဘွားစုရောက်လာတာမဟုတ်ဘူးနော်အသက်ခံပြီးရောက်လာတာကိုကားတာနော်ကိုကားတာဒီမှာကြောက်နေတာကိုကြိုက်မှာဗိုက်ရက်ပူထီမှာကြောက်နေတာ ကိုယ်ကြတော့ဝတ်သားတွေကြက်သားတွေငားသားတွေဆိတ်သားတွေသူများအသက်တွေကျမ်းမာကြီးကောင်းကောင်းရှိတည်တဲ့တတ္တဝါတွေအရှင်လတ်လတ်ကြီးလတ်လတ်ဆတ်ဆတ်အတ္တခံပြီးတော့မှကိုဘဇတ်ထရောက်တာဦးဇင်းတို့တော်တွေမှာဆိုရင်အဲစဘာဆိုင်တဲ့အချိန်မှာစဘာပူကြတဲ့ဟေးဆိုရင်ဘုဒ္ဓဆီဖြန်းမိမိသားစုစားတာ၄၅ရောက် သလိုက်တဲ့ဘိုးကဂရေပေါင်းတန်းပေါင်းများစွာဟွကဲစဉ်းစားကြည့်လေဩပေးဆိုင်တဲ့အချင်းကြတော့လေဟာပေးပြီးပိုးကြလို့ပိုးစားစီဖြန်းပြီစဉ်းစားကြည့်ပါလားလို့ကိုကတော့သူများကိုပိုးနဲ့အစိမ့်နဲ့ဖြန်းတတ်ပြီးတော့နှိပ်ဆက်တဲ့ကို့ကြမှာပိုးไก่มาจောက်လို့နော်စဉ်းစားမင်းနော်ဒီဘွားရီးမင်းရောပြန်မရောဘူးဆိုတာ မတွတ်မတွတ်နိုင်ပါဘူးကိုစားနေတဲ့ပကတိကဝတ်သားကအရိဝကသူများအပြစ်ကျူးလို့သေရန်ကြလို့သွားကောက်ယူလာတဲ့ဟာမဟုတ်ဘူးဟာအပြစ်မှမရှိဘဲနဲ့လှမ်းကြီးနဲ့အထိုးခါတာနင်အဲ့တော့じゃမလို့ကျက်တည်းလဲလေဖြတ်အရှင်လတ်လတ်အတ္တခံရငားဒီလဲရေထဲမှာနေမှအသက်ရှူလို့ရတဲ့ငား ဒီမြရှိတော်ကုန်းပေါ်ရောက်တဲ့အသက်ရှူချပြေးသေးရတဆတ်တဲ့ခါပြီးတော့အေးအဲ့အရာကြောင့်မလို့ငါတို့သည်ဘဝရရနေဒုက္ခရနေနေဘေးမျိုးမျိုးရနေဒီဘိုးเจ้าရုံနဲ့မပြီးသေးဘူးဟရိခန္ဓာကြီးတတ်ဖို့သေမဲ့အချိန်သေအောင်တတ်တဲ့တန်းမဖြစ်မနေခံစားရမှာလေငါ ถั่วพู่จำบาดีล่ะกบาปะเซกบาปะใจ้แต่กบาปะดีกบาอะนี่เบ้มาไม่ถั่วไหนมุใจ้แต่ navigationItem ยอกใจ้แต่ navigationItem มาใจ้ตึโลเป้ปี้ส่งมาสิอะริขานาจีก็เบ้ต่ะมาเบ้งอดีขานากูจีก็ตัดออกมาอะกุโป้เน่หลุเลตีมาตีไม่จ่าดาตีจาบอก လုံးငင်းချမ်းသာခွင့်ဆိုတာမရှိတဲ့မတိမချင်းသဆိုတဲ့သေမိတ်ကြတဲ့အတိုင်းပဲဟရိခဏာကူကြီးကလည်းလုံငင်းချမ်းသာခွင့်မရှိမသေးသေးအောင်ကတ်စီဆိုတဲ့အမိတ်မှကြာထားပြီးပြီကိုကကြာထားပြီးပြီဒီခဏာကူကြီးကသေမိတ်ကြပြီးသားခဏာကြီးသေမိတ်ကြပြီးသားဘဝကြီးအေးအဲ့တော့ ตี่ได้คามาบรรวะเกเหมือนดีอยู่จี้နှိပ်เสร็จမချီးမစံခံစားနေอ่ะတမဏิလဲမပီးဘူးနာမဏิလဲမပီးဘူးအဲ့လိုမချီးမစံခံစားရဲ့အချိန်မှာကယ်မဲ့လူလဲမရှိတော့ဘူးเอ้အဲ့ဒီမှာเตยได้คามาအစာမစားလို့အစစ်ဒီလောင်းလို့ကြီးကဲအောင်သလို့စီးရဲ့ဒုက္ခ ရင်နဲ့မ alé ယီမသောလို့ယင်းမိကြီးရဲ့အုံနာသလို့ပူတဲ့ဒုက္ခအသက်မရှူနိုင်လို့အချွဲတွေကြနေတဲ့ဒုက္ခကေစာယောဂသတိဘူဟယောဂာတိယောဂာအာရိယောဂာရိယဓာနဲ့ခွဲသလိုစူးနဲ့ထိုးသလိုအာရိလိုဖြစ်နေတဲ့ဒုက္ခအယိုးကင်စာသမားတွေဆိုရင်အယိုးတွေကိုပို့ထိုးနေသလိုအရှင်လတ်လပို့ထိုးခံရသလိုနော်ခံစားနေရတဲ့ဒုက္ခ အ රි ဒုက္ခကြီးနဲ့တွေးလာတဲ့အခါကြတော့ခမရတို့ကာွယ်စည်းလဲမရှိတော့ဘူးပြောက်အောင်ကုမဲ့စည်းလဲမရှိတော့အဲ့တော့ကိုရိုနာဗိုင်းရပ်စ်တင်တခုတည်းနဲ့ထမ်းမထွက်ပါနဲ့တဲ့ဒီခါနာကြီးမဖြစ်မနေကာွယ်စည်းမရှိတဲ့ဘဲနဲ့နော်ကြောက်စည်းမရှိဘဲနဲ့သေရမဲ့ဘေးဆိုးကြီးကိုလည်းထဲထွက်ကြပါဦး ဘာရကလွတ်ချင <si ်းလုံးမဲမလွတ်လဲသေတာပဲလွတ်လဲသေတာပဲအဲ့တော့လွတ်ပြီဆိုပြီးတော့အွန်လန်းထူမနေနဲ့မလွတ်ဘူးသေမှာပဲအဲ့တော့ဥစဉ်တော့ကအဲ့သေခြင်းဒုက္ခမှလွတ်ခြင်းလို့တရားပြသေခြင်းလွတ်ဒုက္ခမှလွတ်ခြင်းလို့တရားပြတော့ အရာကိုပဲဟာခန္ဓာကိုညင်းစဲတယ်နှိပ်စက်တဲ့တရားကြီးပြောကြပြင်ကဲယောဂရပြီးတော့နေတယ်တချို့ဆိုလှုပ်မရအောင်အသက်စူးလက်ထောက်ခါသလိုဉီးချမ်းဆောင်းတယ်ဉီးချမ်းဆောင်းတော့ကြမ်းလက်ဉီးချမ်းကဖျားနဲ့ကပ်အေးဘူးတွေထဗစိုးတွေထပြီးတော့အေးရေးတဲ့ ရှာနေကနမလို့ရဘူးအဲ့ဒီလေချိန်ကြာတော့ငင်ငိလေးနေရအဲ့လိုငင်ငိလေးနေရတော့ချမ်းသာတော့လာမနေရဘူးစ <c> င <oughs> ်းရွေးပြီးနေရတယ်ဒီအဲ့တော့လူတယောက်မှာဒုက္ခຫນမျိုးရှိတယ်လို့မှတ်လိုက်ပါတဲ့နမ္ပါတိဒုက္ခကဓာတ်ကြီး၄ပါ ရင်းထံသွာနှိပ်စက်တဲ့ဒုက္ခအဲဒါဒုက္ခတခုနောက်တစ်ခုကဒီစိတ်ကဒုက္ခအာယုံနဲ့မခမ်းစားခြင်းတော့ရုပ်ဒုက္ခကိုခံစားရတယ်ခံစားရတဲ့ဒုက္ခကိုမခမ်းစားနိုင်ဆင်းရဲအဲ့ဒီဆင်းရဲပြီးတော့စိတ်မရှိတော့ပဲね အတက်သားခြင်းတဲ့စိတ်ပျောက်ခြင်းတဲ့စိတ်တောင်းတတဲ့စိတ်ကြောင်းကြတဲ့စိတ်အနေချောင်ခြင်းတဲ့စိတ်အနေသားခြင်းတဲ့စိတ်ချမ်းသာခြင်းတဲ့စိတ်လိုချင်ခြင်းတဲ့စိတ်အေးခြင်းတဲ့စိတ်ငြင်းခြင်းတဲ့စိတ်တောင်းတတဲ့တောင်းတတိုင်းမရတော့မရတော့ပါပြီလေစင်ရဲအဲ့ဒီစင်ရဲနှခုဒုက္ခကိုခံစားရတာကဒေါသထိုဒုက္ခအာယုန်ကြီးနဲ့မနှင်းမြုပ်ပဲနဲ့ မသိမချင်းနော်မလို့မရှာနိုင်မဲနဲ့ ये नो आल သွားခြင်း ਨੇ ला ခြင်း ਨੇ ကိုနာသွားခြင်း ਨੇ ဟိုအဲဟိုအလေးစားခြင်း ਨੇ ဟိုလူ ਨੇ တွေ့ခြင်း ਨੇ ဟိုနေရာလေးသွားခြင်း ਨੇ ဟိုခကြီးသွားခြင်း ਨੇ ဒီအလေပတ်သွားခြင်း ਨੇ တောင်းတာအဲ့လိုခြောင်ချောင်လေးတောင်းတာတိုင်းခြောင်ချောင်လေးသွားနေတုံကတော့မသိဘူးအခု quality winning တော့မှာ အားတကဘာလုံးတောင်းကြတော့တာပဲနှခေါဘာမတ်လီတတ်တာတော့မជីကြပြစင်းရဲအဲ့ဒါဒေါမနသခေါ်လော့ဒေါင်းချတာပြီးဆိုစင်းရဲပြီးလော့ဒေါင်းချပြီးဆိုစင်းရဲပြီးကော်ရတီဝီဝီဆိုတခါတဲ့သိမေးကြတာကြာနေတာပဲစင်းရဲနော်အဲ့ဒါဒေါမနသလို့ခေါ်တယ်ဇူတယောက်ကအာယုံရဲ့လွင်ပါယအာယုံရဲ့ခေါ်ဆောင်းရာကို လို့နေနေမှာွေရှားနေမှာစားကျင်နေလေးပြေးစားလေးမှာသွားကျင်နေနေရာလေးပြေးသွားလေးမှာကြည့်ကျင်နေလေးသွားကြည့်လေးမှာခံစားကျင်နေနေရာလေးခံစားလေးမှာနော်အပြည့်ပြည့်လမ်းလျှောက်ထွက်မှာဟိုလိုလုံးမယ်ဟိုသွားမယ်စိတ်တက်တာရတောင်းတာတိုင်းတောင်းတာတိုင်းဟာရရုပ်ကြီးွေရှားပြီးနေရတယ်အခုကဘာကြီးမှာဦးဇင်းအနောက်နိုင်ငံတွေရောက်ခဲ့တယ်ဘောလုံးပွဲ ဟာတရောက်တရောက်လာကဘေးရတာနဲတဲ့ ngui မဟုတ်တာ။အဲ့တော့ကဘာဘော်လုံးပွဲဒီမှာဘော်လုံးသမာလာကဒီတွေ့မဲ့ဆိုရင်နဲတဲ့ ngui ဒီမှာမဟုတ်ဘူး။တိုက်ဒီ ngui ဒီဘေးရရလေ။ကြီးတဲ့လူတွေရရ။တိုင်းပွဲဘော်လုံးပွဲကြီးတာပတ်စံရလားပတ်စံကုန်လာလို့မင်းပတ်စံကုန်လာပဲဖတ်တင်တော့ဘူး။ဒါပဲနဲ့ กั่นပြီးတော့ပြီးတော့ပြီးသွားတာပါပဲပြီးတော့အိမ်ပြန်လာရတယ်ဘာမှမထူးဘူးလို့မတွက်ပါဘူးဒါရင်ဘာဖြစ်လို့ဒီလိုငွေကုန်ကြี้ကြခံပြီးတော့ကြี้ကြတာလေဘလုံးအသေးနေရာလဲငွေကုန်ကြี้ကြခံပြီးတော့ဘလုံးသမာတွေမွေးရတာလဲလို့အဲ့ဒါကိုအပြေချာလိုက်တော့ဘာမှမဟုတ်ဘူးစိတ်ရထွက်ပေါက် ချာကြတာတဲ့စိတ်ရငိမ့်ချမ်းရာကိုကုစားနေတာအိမ်မထိုင်ပြီးကြာကြာမနေနိုင်ဘူးကျဉ်ကျပ်ဘယ်မှမသွားရမလာရအခု quality ဝင်တော့စိတ်ဆင်းရဲဟိုဂျာမနီမှာဆိုရင်ဇောတောင်းချလို့ quality ချလို့ဆန္ဒပြမနေနိုင်ဘူးအကျဉ်ကျပ်မနေနိုင်ဘူးအะไรဆင်းရဲအဲ့ဒီဆင်းရဲ အော်ဥဒိစ္စကိုပြန်လွှဲလူဟာပြန်ပြန်လွှဲမှုနဲ့မနေရရင်မနေနိုင်ဘူးလူွွင့်၍မွေ့စိတ်ကထွေအရေဘာအတိတ်နာကကဘာအနှံ့အကုန်ပြန်ပြီးတွေးနေရမှဂျင်းတတ်တာအဲ့ဒီကြရတဲ့ဂုဏလို့ဟေးရဟေးရနဲ့ဘလုံးပွဲလှုပ်ပြီးတော့မသူတို့တက်တာရခန္ဓာပန်းတက်တာရကာပြိုင်ဘွဲတွေနော်စသဖြင့်တိတိပြိုင်ဘွဲတွေ ပေါင်းပြိုင်ပွဲဒီတုံးတယုံယုံတိဒါတချို့ဆိုရင်ဒါတချင်းဆိုကြကကြခေဟာနဲ့អော်ခេចាအဲ့ဒါစိတ်သက်តအောင်គូសាနေတာတကယ်រန်းကြတော့អភិជារីတော့អីពွဲនេះដល់မលុបវិញឯអីနိုင်ငံនេះနေជីបាឡាအកំលុងទុក្ខរីយកកអော်ចាมาតောင်းចានចាมาเนาะបောလုံးពွဲលុបទៅបាទเนาะបาสកេតបောលុបទៅបាទបားပြိုင်ពွဲ ပြိုးွေးရှူပဲမလုတ်ပေးကြီးအဲ့ပုံစံတွေအကုန်သိကုန်မှာ။ဒါဘယ်လိုသူတို့မနေနိုင်ဘူးငြိမ့်ခွေခြောက်ကပ်ပြီးမဟုတ်။အဲ့တော့ဘာလို့နေကြတာလဲလို့မင်းစိတ်ရအချင်းကြဖြစ်တဲ့ဒဏ်ကိုမခံစားနိုင်လို့ငွေကုန်ကြေးကြခံပြီးတော့ကုစားနေကြတာ။အေးအဲ့လိုစင်းရစိတ်ကတလုံးတုံးဖြစ်နေတဲ့စင်းရရေ ကိုယ် ਨੇ ထိလာတဲ့ဒုက္ခကြောင့်မသက်မသာဖြစ်တဲ့ဆင်းရဲရယ်အဲ့ဆင်းရဲနှစ်ခုလူတိုင်းမှာရှိအကွာရီတရရနေပြီကွာရတင်းလဲဝင်ရောရုပ်ကတော့ကျမ်းပါဗါတယ်စိတ်ကမကျမ်းပါလူမကြဖြစ်တပြင်းနေချစိတ်တွေတို့ထားပြီးไก่ထားပဲခုံလဲရတော့မรู้လို့နော်တချို့ဆိုဂရင်းဘောကောင်နေခုံချအဲ့လူတွေဖြစ်ကြဒီ ထေမဏညီရတာကိုအချင်းကျက်ဖြစ်ပြီးတော့ဆင်းရဲနေတာအဲဒါဒေါမနတ္တလို့ခေါ်တယ်။အဲ့ဒီဒေါမနတ္တမီးရေဆင်းရဲရေကိလေသာယခန္ဓာရဲ့ယောဂါကြောင့်နှိမ့်ဆက်တဲ့ဒုက္ခကြောင့်မခဏနိုင်တဲ့ဒေါသရေအဲ့ဒီနှစ်ခုကိုမသတ်နိုင်တဲ့၍အဲ့ဒီနှစ်ခုကိုတတ်ဖို့သာလင်း အဲ့ဒါကုကုကိုမတတ်နိုင်သေးဒီတတ္တဝဟာဘေဒောပမငင်ចាំဘူးဘေရောမမငင်ចាំဘူးအေးအခုဥစဉ်တော့ကတရားထိုင်နေမလုံမရှားနဲ့ထိုင်နေမလုံမရှားနဲ့ထိုင်ခိုင်းတော့ပါပဲလှုပ်ရှားကြည့်နေစိတ်တည်ပေါ်လာအောက်ကဝေဒနာတက်လာတယ်မပြင်းဘူးဘာလို့မပြင်းတာလဲခန္ဓာရဲ့ဒုက္ခမှာဒေါသတွေပေါ်လာတယ်အဲ့ဒီဒေါသတွေနဲ့ ကြကြထရမ်းမှာပါဘာဖြစ်လဲပြင်းစိတ်မရှိဘူးမလုံမရှက်ဘယ်နဲ့နေရတာဆင်းရဲတယ်အဲ့ဒီတနုံုံဆင်းရဲတဲ့စိတ်မရှိတဲ့စိတ်တူတဲ့ဒေါသ ये ခန္ဓာကိုယ်နဲ့ဒုက္ခနဲ့တွေ့တဲ့အတွေ့နဲ့ဒုက္ခရောက်တဲ့အခါမှာဓာလီဘာပြင်းထန်သွားဖောက်ပြန်လာတဲ့အခါမှာမခံစားကျင်တဲ့ဒေါသ ये အဲ့ဒီကိလေသာမိနှခုကိုဦးဇင်းတို့ကပေါ်ထုတ်ပြီးတော့တတ်တာ ไอ้หลู่ตัดดาโกเว้หาดดาเตียะไม่ห่อบูเตียะไม่ละเหอญีบูจาจาถ่ายนาเตียะไม่ห่อบูขันนาโกอนาขันนาเตียะไม่ห่อบูเนาะไม่ลุบไม่เปลี่ยนเวถ่ายไกลนาเตียะไม่ห่อบูไอ้หลู่ชอกเปียวเดไอ้หลู่ชอกเปียวดอกออกูกะสึกสีสีมะท้านายเนี่ยสึกโดเรดอซกูเป๋นนายลุล่ะ ခန္ဓာကိုယ်ရဲ့အတွေ့ဒါလေးပါဖောက်ပြန်တဲ့ခါမှာဖြစ်လာတဲ့ဒေါသကိုကိုယ်ပယ်နိုင်လို့လားဒါဖြင့်အခြားဘယ်လိုနည်းနဲ့ပယ်မလဲကြိုက်တဲ့နည်းနဲ့ပယ်ကြိုက်တဲ့နည်းနဲ့ကျင့်အဖြေရတော့စိတ်ရှည်ရှည်မထားနိုင်တဲ့ဒေါသခန္ဓာရဲ့ပြင်းထန်စွာနေဆက်တဲ့ဒါလေးပါဖောက်ပြန်တဲ့ဒုက္ခရဲ့အဲ့ဒီနှခုမှမလွတ်သေးရင် ကြိတ်တာချင်းအဲ့ဒီအချင်းကအလကားအချင်းပဲဖြစ်တယ်အကျိုးမရှိဘူးကုသိုလ်တော့ရမယ်ပါရမီတော့ရမယ်ဒါအောင်တော့ဥစ္စေတော့မပြောဘူးအကျိုးမရှိဘူးဆိုတော့မဲ့ညာဖူညာမရနိုင်ဘူးပရမယုံဏမရနိုင်ဘူးဟာ၅ရက်အတိ၅မြင်၅ရက်ညံစင်ငါတို့အချင်းငါတို့หนี้ာဖြင့်ကောင်းတဲ့หนี้မှန်တဲ့หนี้ပါเนาะဆိုလို့ရှိရင် စေနိုင်လောက်မလုမရှိပဲကိုပေါကိုကိုရတဲ့တမာရီကိုကြတဲ့ဖိုးကိုရတဲ့ညံကိုပေါကိုနဲ့ဝင်စားမလုဖက်နဲ့နေကြီးမှတ်တင်ကြီးပါငါသိတဲ့ဉာဏ်ဤပညာဤငဲ့ဒီဖိုးဤတိစ္ဆာဤဟာမှန်ပါလေဆိုရင်မှတ်တင်ကြီးစေနိုင်လောက်မလုဖက်နေကြီး အကောကညံစေးရလဲညံစေးနဲ့နေမဲရလဲမနဲ့နေဖိုးရလဲဖိုးခံစားဇံရလဲဇံနဲ့နေကြည့်အဲလောက်ဆယ်နေနေတဲ့ခါကြတော့ကြာကြာနေတော့မက်တီဖိုးတီဇံနေနဲ့နေတဲ့စိတ်နဲ့နေမလားလှုပ်ချင်းရွာချင်းပြင်းမြင်မချင်းွှေ့ချင်းထချင်းနဲ့စိတ်တီပေါ်လာမလားစိတ်တူပြီးတော့အရာအပြေးပါပဲလို့နော်ဒီကိလေသာကိုမတတ်သေးပဲနဲ့ ၄ပါပဲချင်းချင်း၈ပါပဲချင်းချင်းကြိုက်တယ်လို့ပြောအဖြေရတော့မှတ်တင်ကြီးပါတဲ့မလုတ်မဆက်ပဲဆယ်နှစ်လောက်ထိုင်ကြီးလို့နော်စန်းကြီးမြင်အောင်မလုတ်ဖဲနဲ့ညင်သက်စွာထိုင်နေရင်ကိုယ့်ရဲ့ခြင်းစဉ်မှန်ပြီလို့တွက်လိုက်ပါတွက်ရဲစသည်ထေးလုတ်မနေပါနဲ့ကို့ခြင်းစဉ်ကို့စနစ်ဒုတရားဒုစနီးဒုဆရာမမှန်နေဆိုရင်ဆယ်နှစ်လောက်မလုတ်ပဲနေကြည့်လိုက် သနိမိနောမလို့ပဲနဲ့နေနိုင်အိုက်နီးမှန်တယ်လို့အကြံမြင်တွက်လိုက်ပါစိတ်တုန်ုံုံဖြစ်တဲ့ဒေါမနတ္တကိုထိုပုဂ္ဂိုလ်ပဲခွာနိုင်တဲ့အတော့ကြောင့်အဲ့ဒီပုဂ္ဂိုလ်အကျင့်မှန်ပါတယ်လို့ဦးဇင်းတို့အကြံမြင်ထောက်ခံပါမယ်အဲ့ဒီလိုမှမဟုတ်ဘဲနဲ့ရွာဘိုးထိုးလာရင်တော့အလကားပဲလို့သာတွက်လိုက်တော့အဲ့တော့ဦးဇင်းတို့အာပလင်ချင်းနေ အပြည့်ဒီပြောတယ်ဟိတိုက်မဟာပြင်ခြင်းနာဘာကြောင့်ခြင်းလဲဆိုတာလည်းမသိဘူးခန္ဓာရဲ့ဒုက္ခကိုအကြောင်းခံပြီးစိတ်ထဲမှာပေါ်လာတဲ့ဒေါသကိုအာဒေါသနဲ့တိုက်ပွဲနှွဲခိုင်းတာလောဘကလုံးမဲ့ပြင်းမဲ့ဆိုတဲ့လောဘဥစဉ်တို့ကလှုံမှုကိုစွန့်လွတ်တဲ့အာလောဘနဲ့တိုက်တယ်ငေါဟတွေးဝေနေမဲ့မောဟကို တတိညာပညာနဲ့လှုပ်ခြင်းဖြုတ်ခြင်းမခြင်းရွှေ့ခြင်းမခါနေနဲ့အဲ့ဒီစိတ်တွေကိုတတိညာပညာနဲ့စောင့်ရှုတယ်ပညာနဲ့တိုက်တယ်အဲ့ဒီလိုတိုက်တာအလကားကြီးမဟုတ်မပြင်းပဲမဟာပလင်ချိန်ပြီးညင်းသေးနေတာမဟုတ်ဘူးသိုးတော်လည်းပဲတဲ့နော်ထောင်ချောက်ထောင်ဖမ်းတယ်လို့ပဲကြွဲ့ထောင်နေဆိုတာကြွဲ့လိုက်ငါစင်းနှုံးမော်လာပြီလယ်စင်းငါခောက်တာပြီးကြွဲ့သားစားခြင်းလို့မရဘူးကြွဲ့ထောင်ချောက်တော့လောက်ရမှာပဲ ကြွထောင်တဲ့ကိုကြွဝွင့်ခြင်းအောင်အစာချအာမှာပဲအစာချလို့ကြွကအာမြင်မှဝင်မဲ့ဝင်တော့မှထောင်မှန်းတဲ့ထောင်ချောင်းထဲဖမ်းမယ်ထောင်ချောင်းထဲကြွကိုအစာကြွေးခြင်းလို့မဟုတ်ဘူးကြွကိုထောင်ချောင်းထဲဖမ်းခြင်းလို့အစာချတာအခုလေမဟာပလင်ဆိုတာချက်ချင်းကြီးတန်းခင်းတာမဟုတ်ဘူးသူချင်းစင်းတဲ့သူအောင်မြင်လာရင်အဲဒါလေးပါဖောက်ပြန်မှုမဟာပလင်ချိန်ချိန်ပြီးတော့ စေတည်းမှာတသံတရားလုံးကကိန်းလာတဲ့ဒေါသဉာဏ်นี่ကိုဖော်ထုတ်ပြီးတော့ទីခံမှုရဲ့စွန့်လွှတ်မှုရဲ့စောင့်ရှုမှုရဲ့အဲဒီ၃ရဲ့နဲ့တိုက်တာအဲဒီလိုမတိုက်ဖဲနဲ့၄ပါးသောအာရိယဘုတ်ကြီးရှောက်ပြောနေလို့မရဘူးတရားကျင့်တာ၄ပါးသောအာရိယဘုတ်နဲ့ပြောကျင့်နေနော်ကြကြထိုင်မဖို့ဆိုကိုဘောက၄ပါးနဲ့မကားလို့၈ပါးနဲ့ပြီးပြည့်ကိုဒုက္ခရဲ့ကာယကဒုက္ခနဲ့တွေးတဲ့အခါကိုဒေါသငိမ့်ငိမ့်စက် เออคุณหลอจาจาถ่ายကြီးပါอ่တ်တင်ကြီးပါ10နှစ်လောက်မလုပ်ဘဲနေကြီးပါဟာရွာခြင်းလှုပ်ခြင်းတိုင်းငါအသည့်တွေတစ်ခွမှမဟုတ်ဘူးလာတွက်လိုက်ငါကျင်းစဉ်နေမှားနေပြီအဲ့လို့လာတွက်လိုက်ပါအေးအခုတော့ဦးစင်းတို့တရားထိုင်နေဆိုတာနော်လော့ဒေါင်းချပြီးတော့กัวရันตีဝင်တာပဲဆယ်သက္ကန်းလာအောက်ထုတ်တယ်ဆိုတာအဲ့ဒါกัวရันตีလာဝင်တာဘာဘိုးចောက်လို့ တော်သားဘူးဒေါမနတ္တဘူးအဲ့ဒီဗိုင်းရပ်စ်ဒီဝင်နေလို့အဲ့ဒီဗိုင်းရပ်စ်ကိုတတ်ရှင်လို့နော်ကွာရတီဝင်တာရိတ်တာဆိုတော့တရားအာထုတ်မှုတွေကွာရတီမင်းအဲ့တရားထိုင်နေဆိုတော့လော်တောင်းခြိုက်တာမလုံနဲ့မပြင်းနဲ့လော်တောင်းခြိုက်အဲ့လော်တောင်းခြိုက်တော့ဗားလေ လုတ်ကြည့်မြင်ကြီးရွာကျင်ပွားကျင်တဲ့စိတ်တီပေါ ज ज ်လာ။အဲ့ဒါကိုပဲတတိထားပြီးတော့သီခံပြီးတော့စောင့်ရှုတာ။အဲ့လိုရှုတဲ့အခါမှာတဲ့ဥစဉ်တို့နဲ့ကျင့်တဲ့ပုံကိုယ်တွေကတော့တည်ပြီးသားပါ။ဥစဉ်တို့နဲ့မကျင့်ရသေးတဲ့ပုံကိုယ်တွေကအာတရားထိုင်တာ၊ဂျာဂျာထိုင်တာမှပဲဒိဋ္ဌိနဲ့တွေ့တယ်။မလုံမပြည့်မကြတာပြင်းစရာကြီးຫນာကြီးရှိတယ်။ ဥစင်းတို့ဒီမှာမဟာပလင်အောင်တဲ့လူတောင်းတော့တောင်းတဲ့ချီရှိပါတယ်နော်နိုင်ရှိဝင်တဲ့ပုံလိုလဲထောင်တဲ့ချီရှိပါတယ်ဒီနေ့တနာ yı ကနေနောက်နေ့9နိုင်8ທີ16နိုင်ထိုင်လိုက်တယ်အဲ့လိုထိုင်လိုက်တယ်ထိုင်တဲ့ပုံကိထောင်တဲ့ချီရှိပါတယ်ချမ်းသာနေပါတယ်ဘေးအမြင်ကတော့ဟာတလောက်အကြာကြီး ไอ้นี้เรียกปี้แล้วมูหนอกกุมมาเวะลูกเดี๋ยวหลุตั่กจ๋าไปเลยไม่เหมาะป่าวเด้อะนี่ปกติเนี่ยฐานะเยฐานีเยกาละเยเปี่ยวนี่บาดิอะคุโคโรนาไวรัสจอกแต่ปกติฐานีสู่ดามิมิขานากูอีดียึยตาดีอะขานเนมาณียามาอะห่ากะฐานะอะนี่มามิมิณียาดาฐานี အခုနေရဘဏ္နရနေရမှာဆိုကာလအရိဌာနကာလဌာနရှိရှင်းရတယ်နော်ရှင်းရနေတယ်အိဌာနနဲ့ဌာနီကာလကဒလက်ဒဇက်တွွာတာတေဂန်ဤကြရောလဲကိုဌာနီကြီးကဒီသေးရုံဆိုတော့ဒီဂရီဆိုတော့ဌာနမှာဟမ်ခြောက်ကြီးမြောက်ဆိုတော့မြောက်အပါကြီးတန်းတန်းဆိုတော့တန်းတန်းနိုင်နေအချိန်နေစိတ်ညည်းပြီရှင်းရတယ် အဲ့လိုဌာနီဌာနကာလဆွေးတဲ့အမှတ်ပြည့်တဲ့လက်ခံတဲ့စိတ်ရှိရင်သိင်းရနေဦးဇင်းတို့နိုင်ရှိချင်းနေဆိုတာဌာနကာလဌာနီအမှတ်ပြည့်တဲ့စိတ်ချုပ်စဲအဲ့ဒီချုပ်စဲမှမြင့်မောက်ပြီးတော့ဌာနလို့ဆွေးယူတဲ့စိတ်လည်းချုပ်တယ်ကာလလို့ဆွေးယူတဲ့စိတ်လည်းချုပ်တယ်ငါတရားထိုင်နေတယ်ဆိုတော့ထိုင်နေသူလည်းချုပ်တော့ဆေးเสียရာမရှိတော့ အဲ့တော့မှဌာနကာလရှိရင်ဒီဌာနကြီးကဘလိုဖြစ်တယ်ဒီကာလကြီးကကြာလေတာဒီခန္ဓာကိုယ်ကြီးကတောင်းနေတဲ့နေဖြစ်နေဦးမှာအခုတော့ဌာနီပြောက်တော့ဌာရင်ရောဆင်းရဲတဲ့စိမ့်မရှိဘူးဌာနာပြောက်တော့ဌာနာတဲ့ညီငွေတဲ့စိမ့်မရှိဘူးကာလမရှိတော့အချိန်ကြာတဲ့ညီငွေတဲ့စိမ့်မရှိဘူးအဲ့ဒီအတွက်ကြောင့်ချမ်းသာသွားတယ်စိတ်ကလေးကကြီးပြီးတော့ဌာနကာလလို့အစွဲပြူးတဲ့စိတ်ချုပ်ရလေးမှမြင့်မောက်ပြူးပြီးတော့နေတယ်အဲ့လိုနေတဲ့အခါကျတော့ အဲ့ဒီတိုင်ခိုင်မြဲအောင်တမာရီအားမွေးနိုင်တဲ့ပုံစံတွေကြတော့သေတဲ့အခါမှာလေဌာနရဲ့ဌာနရဲ့ကာလရဲ့ချုပ်ပြီးတော့သိရင်ဟာငှောက်ယောက်ကြီးနာနေတယ်ငှောက်ယောက်ကြီးယောဂာရနေတယ်ဌာနီမရှိတော့မရှိတော့သေမယ့်သူမရှိတော့ဘူးဘယ်အချိန်လောက်ရှိပြီဘယ်ကာလရှိပြီဘယ်နေရာဘယ်စည်းုံဘယ်ခရင်အရာတွေမရှိတော့တဲ့ကြောက်မသေခင်နေကဌာနကာလဌာနီ ဉာဏ်ဉာဏ်မိတ်တီချုပ်ရကိုမတိခင်တည်းကหนีနိုင်အောင်ရောက်နိုင်အောင်หนีတတ်အောင်သင်ပေးတာအဲ့ဒါ나이ရှိမာရပါတယ်나이တို့တို့လေးနဲ့ရပါတယ်ဆိုတဲ့ပုဂ္ဂိုလ်ဟာလေးပါးသောအာရိယဘုံနဲ့ထဲစကားပြောတဲ့ပုဂ္ဂိုလ်ကိုယ့်အကုစမ်းကြည့်ပေါ့ဟွကိုယ့်အကုသာစမ်းကြည့်လိုက်ဟာတရားဆိုတာလေးပါးသောအာရိယဘုံမှာကြင့်ရတာတဘာနဲ့မလိုပါဘူးပြောတာဗဇက်ကလျှောက်မပြောနဲ့လက်တွေ့ကြင့်ကြည့် မိမိ၄ပါးသောအာရိယဘုဏ်နဲ့ကျင့်လို့အကျိုးရှိပါတယ်ဆိုရင်မှတ်တင်ကြိလိုက်ပါဆယ်နှစ်အ í လောက်မလုဘဲဆန်းကြီး miền တော့မလုဘဲနေကြ í အဲ့ဒီကြာတော့မှကို၄ပါးမကလို့၈ပါးကျင့်ထားတဲ့အာရိယဘုဏ်ကတရားတွေးထားလာမတွေးထားလာပေါ်ပါလိမ့်မယ်အောက်ကခန္ဓာကိုယ်ကြီးကကိုက်ခဲထုံကျင်လာတော့ဒေါသတွေဖြစ်လာတော့ကို၄ပါးသောအာရိယဘုရားရှောက်ပြ ོས་ ပြီးတော့ ဒုက္ခနဲ့တွေ့တဲ့ဒေါသပြီတော့မဲ့တေညာည်အနှိမ့်စာ ए, းတွေဒုက္ခတွေညာစဉ်တွေသစ္စာတွေမတွေ့တော့ဘူးအမခန္ရင်တော့ဘူးအနာတွေဖြုံးမဲ့လုံးမဲ့ဒေါသတွေဖြစ်လာလိမ့်မယ်အေးမသေးခင်မှာနော်လဲဥမှုရောက်အောင်လို့ကိုရဲ့တရားကိုယုံကြည်စိတ်ချဖို့တရားထိုင်နေဆိုတာဒေါသစိတ်ခန္ဓာရဲ့ဒုက္ခနဲ့တွေ့လိုက်ရင်ဒေါသစိတ်ရဲ့စိတ်ရှိရှိမထားနိုင်တဲ့ဒေါမနတယ อาการကိုလော်တောင်းချပြီးတော့กิเลสาပိုးကိုตัดတာပါလို့အဲ့တော့ญาณနဲ့ปัญญาတွေကလော ए, ်တောင်းချရတာလည်းកောင်းနေမရှိねควอลิตี้ဝင်ရတယ်ဆိုတာလည်းកောင်းနေမရှိねဒါဖြောက်လိုရလားဆိုတော့မဖြောက်ဖြောက်လိုမရအောင်ပဲရမလဲသမာဓိปัญญาမရှိတာရှင်းမှမရှင်းထားတာเอ๊ะအဲ့တော့ဒုဗုဒ္ဓဘာသာဝင်နေ မိုက်လုံးမကြည့်ကြပါနဲ့နိုင်ငံတကာသွားပြီးတော့ကျေနပ်ပြီးတော့မြုပ်မနေကြပါနဲ့သေမဲ့ဇက်နဲ့တိုးရမယ်ဇာမသိမ့်သေးဘူးသေခြင်းဒုက္ခနဲ့ရင်ဆိုင်ရအောင်မဂွာရာတီငါး14လျှော့လဲမပြီးဘူးဘိုင်းရဘိုးကြီးလိုနဂေတိဆူလာလဲမပြီးဘူးသေမှာဘေဘာသာတတ်တတ်နော် ဗလာဒီငရေပြီလောဘဒေါသ మో ဟာတွေလွှမ်းမိုးနော်ဖျားကြောပြီတရားကြောပြီသံဃာကြောပြီသူတော်ကောင်းတွေရဲ့ကြောပြီပြီးတော့အနောက်နိုင်ငံတွေရဲ့ခေပညာဓာတ်ကြီးဂုံပက္ကသနာတွေကာမဂုံတွေမဲ့မောပြီးတော့သေသွားယင်တပိတ်တော်မဏီ ਨੇ တဲ့မကောင်းတဲ့ဘဝတွေသွားရောမယ်ဦးစင်းက ဘုရားဘာသာဘုံကြီးဆိုတော့ဘုရားဘာသာခေါ်နေကြတရားခေါ်တယ်လို့မအောင်မင်းနေကိုကိုတိုင်းတွေးလို့ပြောတာကိုကိုတိုင်းသီးလို့ပြောတာမသိရင်ကရုံကြီးနဲ့ဘုံကြီးနဲ့အငှတ်ခံပဲနေမလဲနော်အဲဒါရတဲ့ဘဝလူပြစ်တုံးဘာယားယားနော်အိမ်အောင်ပြုတ်ယားတာပဲအခုကလွှဲတယ်လေပေါင်းခြင်းလည်း мян တယ်ခွဲထောက်လည်း мян တယ်နောက်တောက်ယူရလဲလွှဲတယ် အခုခေကတို့တို့ခေငငယ်တော့အဲ့လိုမဟုတ်ဘူးလင်မယားကွဲတဲ့ဆိုတာတော်တော်ရှားတယ်နောက်ရင်ုံပြုတ်တဲ့ဆိုတာမြင်းငယ်လင်ငယ်နေနေတဲ့ဆိုတာတော်တော်ရှားတယ်အခုခေကတော့ရိုးသွားပြီအဲ့လိုကိရီတာပေါ်တဲ့ခေမှာကရုန်းတုံးပြီးအငမ်းမခံဒီဒါဥစဉ်ရှင်းရှင်းပြောတာတရားတရားဆိုတာလေတရားဟောစာခြင်းတဲ့ပုံကိုယ်လည်းမဟုတ်ဘူးဆရာကြီးလှုပ်ရှင်လို့ ကမရာနာစရိယာကြီးလုတ်ချင်လို့မပါဘူးသူများကအပြုံလိုက်ကြီးကုန်းကတော့ခိုင်းနေကြတယ်မပါဘူးနော်သင်္ဃန်းကြီးပပပြီးတော့အထက်ကနေနေချင်တယ်လည်းမပါဘူးဒါနဲ့တော့ဘယ်အချင်းဖြုံးနေမလဲဗျနော်အဲကော်ပီဆိုင်သွားပြီးဒူးနာပြီးသင်းနာတော်မင်းမိမရီတယောက်ပြီးတယောက်ယူမယ်ဘာဖြစ်လဲရတာသဘောပြောတာခုကကဘာမှမစောင်းကျွတ်တုငငယ်တော့အယတမရှက်တယ် အယက်သမားရှက်တတ်တဲ့ခက်အယက်သမားအယက်ဝဲပဲဆိုရင်မပြည့်မနေအယက်သာတော်ပုံးလေးလဲသွားဝဲပြန်လိုက်ပစိုးကြုံနေတဲ့အယက်ပလင်းကိုင်လာတာလူမြင်မာကြောက်လို့အယက်သမားအရှက်ကြီးရကြီးတယ်အခုကတော့နိုင်ငံတော်ကအယက်ချက်သရုပ်ကြီးတွေခွင်ပြီးတော့လမ်းဘေးမှာဘီယာအယက်ကပေါ်ထောလို့ဟွန်းအယက်မူတာလေဘာမှမဆန်းတော့ဘူး နော်တပြေပြေနဲ့ဟိတိဩတာပတရားဤမရှိတော့ဘူးဘာသာတရားဤမေးမင်လာတဲ့သူတော်ကောင်းဓာတ်ဤမေးမင်လာတဲ့သူယောမာတရားဤညားလာတော့အကုသုတရားဤပြက်သနာဤစီရင်မှုဤပြူပွဲမှုပြည့်စုံမှုဤထူပြောလာတဲ့ရုပ်နေကပ်ဤမှာအရှုတ်ရှင်းဤညားလာတယ်။အခုဆိုနေတာနိုင်ငံကြီးပေါ့အာပါဒီဤအပြိုင်ပြိုင်ပဲအာသူ့ပါဒီကောင်းတဲ့ငါပါဒီကောင်းသူ့ပါဒီကိုပြိုင်းနေတာပြက်သနာဤစူပွက်ထတာထားစမ်းကြိုက်သလောက် เออจตุรงค์เงินๆตรงอะแลมีบาติเนาะอุซินงเงินๆตรงอะทาซาบาละปะมะญะตะตันศีตีเมหาสุบัณอะกูไอ้ดูดิอะกูเตี้ยงกุตรุตรุยะเนตรุซะตรุเคเนตะตึกตว๊าหิเอ้กูเนี่ยอะกูยะเนอะกูซะสู่จักปูจักนอกตว้ามาเวบามาบ่เข้ากูไม่ตีกิ่งเอ้เอ้มะหนีจ้ะ ดูกุมะมตะละเตีย่แมเตีแม ния ตว่แมมตะลาวฉิงญิงญีมณีจ๋าอูญีญีญุญุมณีไน่จ๋าเอซิซิฉันยันตาตามณีไน่จ๋าเตะลောบดอตะโมหะมานะท่องลัวหมู่มานะงามาสอนไน่ญิงงามาดอเรองาอูดิลุลุดอတော့มะจีนะบูอากาตะไอลุผิ้ดอะกูเลกะบามาเซ็บผิ้ดดอเมเซ็บผิ้ดดอเมอละกาณียิง တိုက်ချင်နေတာဟွဘာလူတွေခေါင်းဆောင်နေရသူနိုင်ငံခေါင်းဆောင်နေပြဿနာကြောင့်ပထမကဘာစိတ်ဒုတိယကဘာစိတ်ဖြစ်တာဒုတိယကိုပေါ့ကိုအေးအေးနေရတာနိုင်ငံခေါင်းဆောင်နေရဲ့မာနဒေါသလောဘအဲ့ဒီအတွက်ကြောင့်လောဘတွေကြီးသူများနိုင်ငံသူများပြည့်စည်ကိုလိုချင်လို့လောဘကြီးပြဿနာရှာလက်နေတွေထွန်းတတ်ခိုင်းတတ်ရတဲ့ပုဂ္ဂိုလ်တော့သူရောကောင်းပွဲပေးမြောက်ခိုင်းအာမသာချင်းတူတူရှုံးနေလူတွေနေနေလူတွေနေ khánza le lu le thee ma da chein chin tu tu tia main tu tu nyin nyi ma ni ja bu e cha nya ma ni bu ha e ka ba ma le lo ba do ta moa ri lwan mo ba da tia ne le le no lwan mo byu kwe ja pisi ja dai ja khai ja ta ja si ba ai chao naing an yi chao a myo myo bo le e a ra ja mo lo da ga ga ma ri do boudha ba da win ni wai ra ga pa ba li ကုရုနာဘိုင်းနာကိုကြောက်မနေနဲ့ဒီခန္ဓာသေဘွယ်ရင်ဆိုင်ရတဲ့အချိန်ကိုကြောက်ဖို့လိုတဲ့ရင်ဆင်ဖို့လိုတဲ့ဒီဘဝသေပြီးနောက်ဘဝအပိလိဘဘဝဘဝမရောက်ဖို့အဲ့ဒါကကြောက်စရာကြီးအဲ့ဒါကမဖြစ်မနေရုန်းကန်ရလိမ့်မယ်သေအောင်တတ်တာက ကရုဏာဘိုင်နဲ့မလာလဲသေးရမှာနော်သေးစေဆိုတာတသက်သာတာမဟုတ်ဘူးနော်ပြင်းပြင်းထန်ထန်အစာပြက်ရေပြက်လှုပ်မြရလဲမြအကျဉ်းကျအထဲထဲမှာမီးရှို့သလိုဓာတ်နဲ့ခွေးသလိုစူးနဲ့ထိုးသလိုခြေနဲ့ဆွဲသလိုနော်အဲ့ဒီလိုရရဆက်ဆက်ထိုးခွေးနေတဲ့အချိန်သေးရမှာအာသာကြီးကသေချာပေါက်ရင်ဆိုင်ရမယ်သေချာပေါက်တိုးရမယ်အဲ့ဒီသေချာပေါက်သေဘွေးမှာ သောဒามီချုပ်ဖို့ဒေါမနတာမီချုပ်ဖို့အာရကမဖြစ်မနေစူးစားရမှာအာရကကာွယ်စည်းမရှိဘူးသေသွားပြီအ배လေးပါကြရင်ကာွယ်စည်းမရှိဘူးအေးအခုนี่ကာမှာတော့သေခြင်းဆင်းရင်သောဒဒေါမနတာမီးကိုตัดတဲ့ဈေးရှိတယ်နော်ตัดတဲ့ဈေးရှိတယ် ဥစဉ်တို့ရိတ်တာတွေမှာတရားအထုတ်ဥစဉ်တို့ရှိမှာတရားအထုတ်သေခြင်းဆင်းရဲအိုခြင်းဆင်းရဲ나ခြင်းဆင်းရဲလွတ်တယ်အပေပေးဆင်းရဲလွတ်တယ်ဆေးนี่ရှိတယ်ကာကွယ်စေးရှိတယ်အဲ့ဒီဆေးကြတော့မသုံးကြဘူးเนาะကိုရိုနာ바이러스တွေမျိုးနေကြတယ်အေးအိုက်တော်ဒုက္ခာရမဓိဗုဒ္ဓဘာသာဝင်နေငါသည်ဗုဒ္ဓဘာသာဝင်ဖြစ်ပြီးတော့ ခရအဆုံးမှငါဘာတွေရထားပြီးလဲ။နောက်သေးခြင်းဆင်းရဲအတွက်လွမြောက်ဖို့အာမဂံကျက်ငါရထားပြီးပြီလား။သေပြီးတဲ့အခါမကောင်းတဲ့ဘဝတွေမရောက်ဖို့လွမြောက်ဖို့အာမဂံကျက်ငါရထားပြီးပြီလား။ဒါကဘယ်တော့မပွတ်ပါဘယ်တော့ကိုမတွေ့ပါနဲ့နော်စဉ်းစားပါဦးစင်းက ဒီလူပြောတယ်ဒီလူပြောတယ်ဆိုတာတော်တော်အမိုက်ခံပြောရတာအကုတ်ကကောင်းတာပြောလဲအဆိုးပဲမှန်တာပြောလဲဒုဆိုးပဲနော်တနာလူပြောလဲလူမိုက်ပဲဘာမှလုပ်လို့မရတော့အခုတော့လည်းတိုက်ခက်လိုက်တာတခູ່မှလည်းမဟုတ်နော်အဲ့တော့မြောက်တဲ့လူရောဖြန့်တဲ့လူရောအကုန်လုံးစုံမနေနိုင်မထိုင်နိုင်ဖြစ်နေကြနော်ဩအာဩလိုက်တာအာဩပါလေနော် ကောင်းအောင်ဘလောက်လှုပ်လှုပ်အကောင်းမထင်ကြတော့အမှန်ဘလောက်ပြောပြောအမှန်လို့လက်မခံတော့ဘူးနော်အဲ့ဒါကိုအာပီးတဲ့ပုံစံကြီးရှိတယ်မြောက်ပီးတဲ့ပုံစံကြီးရှိတယ်ဖြန့်ဝေတဲ့ပုံစံကြီးရှိတယ်အံအောယောနော်အေးအဲ့ဒါじゃမလို့ဥစဉ်ကတရားရပါတယ်တဲ့ဥစဉ်ရတရားရတယ် လူမကဲလူလည်းမရတော်ဘူးซွဲတင်လူလည်းမရတော်ဘူးกุนีโดလည်းမရတော်ဘူးกุนีတဲ့လက်ๆย้ายထုတ်เด้ซွဲတင်เน่လက်กูလည်းย้ายထုတ်เด้เนาะลุ่แม่ล้านกูညွန်จ้าတော့แลอะเป็ดหลุบยอเด้เนาะตะแกก้องเด้ซี่จ้วยเปลี่ยนน่อแลอะเส็ดหลุบยอเด้อาเต็งจันเน่เต็งจันเน่งาปลินจันเน่นายชี้ไถนาตะยาหมုတ်พูบีมิชูราตะยาหมုတ်หูเด้อ๋อ လူတွေပဲအသားနဲ့ပဲနာတတ်တာပေါ့သမင်းကြွေးပြီးတော့ဘယ်မှာမပလင်းချိပ်ပြီးညင်းစဲမှတော့ဘဘုရားလာပြီးတရားကျင့်တော့မလဲနော်အေးအဲ့ဒါကြောင့်မလို့ဥစဉ် degree ပြောတာပါဥစဉ်တရားမဟောကျင်တော့ပါဘူးတရားဟောမှရှက်လာလူတွေအကုန်သိတယ်မကြင်တာတခုပဲအဲဒီကြားထဲမှာခုနကတော့ဟာတင်းသွာမကြင်နဲ့ဟမ်တင်းသွာမကြင်နဲ့ဆိုကိုရောកែងနိုင်လူလားအမခံလား အုဇင်းတို့ညီမအာအုဇင်းတို့ညီမလာမကျင်းနဲ့ဘ රු ့ညီမကျင်းရမလဲအဲ့ရတဲ့ပုဂ္ဂိုလ်ရတဲ့ဆိုရင်အုဇင်းရေးတာတွေအကုန်သိမင်းဒါရမလဲခဏလို့ဒေါမနတချုပ်နိုင်လားဆယ်နှစ်လောက်ထိုင်လို့စံကြီးမြင်အောင်မလို့ဘယ်နဲ့နေနေအောင်ပြနိုင်လားမဟာဗလင်ချိတ်တဲ့ဝေဒနာမျိုးမှကိုနီးကိုဟာ ਨੇ လွတ်ပြလာ กุนีโกวะเน่หลွတ်ပါလေဆိုရင်มหาပリンชัยကြည်กุนีโกวะเน่လွတ်တာမှန်းရင်မဟာပリンชัยနဲ့ချမ်းသာနေမယ်กุนีโกวะเน่ပြရမှာနီးစရင်မှန်းရင်ဆယ်နှစ်လောက်ထိုင်ကြည့်ဆိုင်းပြင်းတော်မလုပ်ဘူးအဲ့ဒါဆိုရင်ဥစည်းရိပ်တာကိုလာအလူခံมาပြင်ญาပါတယ်ဘယ်ဥစည်းဒုက္ခခံပြီးဘယ်ပြရမလဲเนาะဘုံကြီးပစ္စည်းရပြိက္ခရာရှက်ပါပဲကြီးတယ်လေဘုံမိတ်မှန်နေမပါဘူးကားကြီးလည်းမပါဘူး ओ, အားအခုတော့ခေါင်းကိုရှုပ်အလုပ်ကိုရ <c oughs> ှုပ်ဇွနေမှုတိုင်မြင်မှုတွေကိစ္စတွေအများကြီးပဲเนาะရိဒါတခုတခုရဲ့ဒရာဒလာကုန် जा ငွေနဲတာမဟုတ်ဘူးနော်ပြည်စင်စေးတွေရောဂီတွေလာကျင်းတော့တာအသာလေးလာထိုင်ပြီးပြန်သွားတာပြည်စင်မုံမဆောက်ချောက်ထောပနာအများကြီးပဲเนาะဒုက္ခတွေများပါတယ်အဲ့အတွက်ကြောင်းဦးဇင်းတို့ကြီးစင်တိုင်ကျင်းတဲ့30မိနစ်မှာပါတယ် ဒီဟာနဲ့မလည်အောင်ညီပါဘူးလို့ပြောတဲ့ပုဂ္ဂိုလ်အာရီပြာနိုင်တဲ့ဆရာရှိလားရှိရင်လာခဲ့ပါမိမိニー ਨੇ ပြလို့အောင်မြင်သွားပြီမှန်ပြီဆိုရင်မာပလင်ချိတ်ကြည့်ပါမာပလင်ချိတ်တာညီသေးပြီချမ်းသာနေတယ်ဥစဉ်လက်ခံပြီမိမိတို့ကြီးစဉ်နေပြလို့ဆယ်နေ ਈ ထိုင်လို့ဆံကြီးမြေတော်မလုတ်ဘူးဆိုရင်အာရီဆရာကိုဥစဉ်ရိပ်သာကြီး အကုန်လုံးလှူပါ့မယ်ရေစက်ချလှူပါ့မယ်အေးဒါဥဒင်းပြောကြင်ပါတယ်အခုတရားနာပြည်သားပေါ့နော်ကိုရိုနာဗိုင်းရပ်ကိုဘေးမှလွတ်ဖို့တွေမတွက်ပါနဲ့ကာကွယ်စီရရမရရမျော်မဏီ ਨੇ ကာကွယ်စီမရှိတဲ့သေခြင်းဆင်းရဲမှာကာကွယ်နိုင်တဲ့မဂ်ကိစ္စပါအကျင့်တရားပိုင်းပိုင်နိုင်နိုင် ပြနိုင်တဲ့ဆရာမှန်ဆရာကောင်းအာမဂံကျက်ရှိတဲ့ဆရာနဲ့ရှားပြီးကြည့်ဖို့လို့တဲ့သေပြီးစရေဟိုဘက်အပေလေးပါမကြဖို့အတွက်အာမဂံနဲ့ပြနိုင်တဲ့ဆရာလို့တဲ့ကျန်တာကတော့အပေလေးပါမကြချင်တော့ရေနာ၃မှ၅ပါးဒီလောက်နေတိုင်းတရဏဂုံတည်ပြီး၅ပါးဒီလောက်မြောင်းယူဟင်အဲ့ဒါကကာကွယ်နိုင်တဲ့အပြည့်အဝတော့မကာကွယ်နိုင်ဘူး အဲခုနဒုက္ခဝိနမဒေါသတိမခဏ်ကြီး ਨੇ ဒေါသအတေရုံးဝေဖြုံးမဲဆိုတော့တားစီလိုမရအောင်လှုပ်ချင်တဲ့အဘိဇာလောဘအဲ့ဒီစိတ်ကြံစရိုက်ကြံပုဒုစဉ်ဉာဏ်ကြီးသေငံဒီမှာမရှိပဲနဲ့မသေးခင်တည်းကပေါထုပ်ပြီးတော့သတ်ထားတဲ့ပုပ်ကိုများကတော့သေရင်စီးရင်လွတ်တယ်အပေဘေးစီးရင်လွတ်တယ်အာမခဏ်ေနော်အဲအဲ့တော့ ရနာရပိတာပေါင်းကောရနိွင့်ရတဲ့ပုဂ္ဂိုလ်အပေါင်းဦးဇင်းတို့ဒီကမနေ့တိုင်းမနေ့တကြိမ်နေ့တကြိမ်ညတကြိမ်အာနာပါဏကမ္မထံဒါတော့ဦးဇင်းတို့တနိုင်ငံလုံးမပြတ်ပါဘူးကြောင်တဲ့ရင်စပီကာဘောက်တွေနဲ့အဆောင်တိုင်းအဆောင်တိုင်းကိုစပီကာဘောက်တွေတတ်ထားပါတယ်ဦးဇင်းတို့အာနာပါဏမနေ့တကြိမ်နေ့တကြိမ်ညတကြိမ်သုံးကြိမ်ထမ်းရပါမယ်ညနေ၄နာရီမှဟောဇင်တခွေနာပါမယ် ရဲ့ဒါတည်းမှာကွာရနေဝင်နေအခိုက်မှာနွအာနာဘာနာကမ္မထံကျင့်ကြဖို့အာနာမတကမ္မထံဝင်လို့ဘုရားပါးသာတည်းဝင်သွားရတယ်လည်းမရှိထွက်သွားရတာလည်းမရှိဘူးအာနာဘာနာကမ္မထံဝင်လို့အခြားပါးသာအထွက်ရတာလည်းမရှိဘူးစိတ်ကြမ်းပါဖို့စိတ်မှတောက်တဲ့မိစိတ်မှပဲသရပါတယ်နော်ရေကြောင်ခရောင်းတဲ့အထက်မှာရှို့ဆိုတာရေကြောင်ဖြစ်တာတဲ့ အဲ့ဒီရွှ क, ုံပေနေရေနေပဲပြန်သေးရတဲ့ဃောဓမဘုရားကအခုလဲစိတ်ဆိုတာနော်စိတ်ကစင်းရင်းစိတ်နဲ့ပဲပြန်ကူပါတဲ့သေးကြောလိုက်ပါအဲ့ဒါပါပဲနော်အာနာပါနကမ္မထံကို quality နဲ့မှရောက်တဲ့ချိန်မှာကိုးနေရာလေးမှာကိုယူသေးလေးစားစွာနဲ့အာနာပါနကမ္မထံကိုလိုက်ကြည့်ပါအာနာပါနကမ္မထံကျင့်တာဒီစိတ်ကြမ်းပါရေးပါ ဒီစိတ်ကဟိုတောလွင်တောင်လွင်ဟိုတွေ့ဒီတွေ့ဟိုဘူဒီဘူအဲ့ဒီလို့လျှောက်ပြီးတော့ပြန့်လွင်မျောနေမဲ့အစားဝင်းလေထွက်လေးလေးမှာစိတ်ကရှူသံနဲ့တပြိုင်နဲ့ကြောင်းရှူသွားယင်သန္တိတိကောအဂါလိကောဣပတိကောဩဘာနနီကောညက်စွာပြဲတရားတော့သန္တိတိကောချက်ချင်းဂျိုးပြီးလိမ့်မကွာအဂါလိကောအခမလင်ဂျိုးပြီးမယ် ဂောမဗုဒ္ဓဉာဏ်ဉာဏ်နဲ့ချမ်းသာတယ်ကိုကြိုးရှိတဲ့ဆိုတာနောက်မှမဟုတ်ဘူးတဲ့တန်နေဒီကိုချက်ချင်းပဲတဲ့အာမဂံကျက်၆ချက်ရှိတယ်ဒီအိုက်တော့ဝင်လေထွက်လေကိုဆက်ကရှူသံနဲ့တစ်သတ်တဲကြအောင်ရှူပါတံမလင်းခွေပါကျုပ်ပြီးတော့မထိုင်ပါနဲ့အသာအသာကြီးမထီစေနဲ့ဘယ်ဘက်လဝါပေါ်ညာဘက်လဝါထခါးကို ရှောင်းမြောင်ကြီးတောင်းပြီးတော့တင်းမထားပါနဲ့ကိုဘောကောတရားမထိုင်မင်းနဲ့အာပြီးတော့သံပါနေတဲ့အတိုင်းလေးပဲနေပါအာနာပနာရှူတဲ့အခါမှာရှည်ထိုးနှောင်းငင်ရင်ထိုးပြီးမရှူပါနဲ့ခေါင်းလေးဆားငယ်ဆားငယ်နဲ့လုံးမရှူပါနဲ့ခန္ဓာကိုယ်ကြီးညှို့ပဲညှို့ပဲနဲ့မရှူပါနဲ့စိတ်နဲ့ရုပ်ကြီးကိုမလုံအောင်ချုပ်ပြီးတော့မရှူပါနဲ့ဒီတိုင်းလေးပဲယူပါ ဒီတိုင်းလေးပဲရင်ဝါးလေးနဲ့အာပြုတ်ပြီးတော့ရုပ်ကြီးကိုလည်းတင်းကြိုးပြီးအထုတ်ထမ်းသလိုဖက်ပြီးတော့ပို့ဖက်သွားတာမပါဘူးသူ့ဘာသူထိုင်နေနေကြလူကြီးစမ်းမထားဘူးဒီတိုင်းမျိုးကိုွေးချတာလည်းမပါဘူးသာမန်နေတဲ့တိုင်းမျိုးပခုံးလေးလက်ဒီနှောက်ကြိုးဒီယင်ကြိုးဒီချုပ်ပြီးတော့ယူတာလည်းမပါဘူးရှည်ရိုးနှောင်းကင်းမပါဘူးဝေနာတက်လာတဲ့ခါမှာ စိတ်ကကြိုက်ခဲထုံကျင်နေတဲ့နေရာရောက်ဝိုင်းပြေမှုလို့ပေါ့အာမစိုက်ဖဲနဲ့ကာယုတ်ခရုတ်ထုံယုတ်ကျင်ယုတ်ပူယုတ်အရကူသွွားတိနေတဲ့စိတ်ကိုဝင်လေထွက်လေရောက်အောင်ပြန်ပို့ပါတကယ်လက်တွေ့လုပ်ကြည့်ပါမချမ်းသာရင်ကြိုက်တယ်လို့ပြောနော်စက်ကရှူသံနဲ့ရင်ဝါလေးတင်အာပြုပြီးတော့အရှိတူညီးရမယ်အနေ мян ညီးရမယ်အပြော့ပြင်းညီးရမယ် ရလေယူလိုက်မယူပါဘူးတို့ကြဇက်ဇက်ဇက်နဲ့ယူလိုက်တို့ကြဖြီးဖြီးလေးယူလိုက်တို့ကြရှေးရှေးယူလိုက်တို့ကြတုတ်တုတ်ယူလိုက်တို့ကြမြေမြေယူလိုက်တို့ကြရက်လိုက်အဲ့လိုမလုပ်ပါနဲ့ဆက်ကရှူသံနဲ့တထပ်တဲကြောက်အောင်တပုံစံနဲ့ကြောက်အောင်ရှူသွားပါဝင်လေထွက်လေ၄ကြောင်းဈေးလျံမှန်းပြီးတော့ရှူချိန်သွားတတိကဝင်လေထွက်လေ၄ကြောင်း นาทีโอเลจองဝင်တဲ့ကောင်นาทีဘောက်ထီထီသွားအဲ့လေจောင်းကိုစိမ့်နေမှန်းပြီးတော့သတိထားမယ်သို့မဟုတ်လေးနဲ့นาทีဘောက်တိုက်ခိုက်သွားတဲ့ထီနေတာကိုသတိထားမယ်အဲ့လိုသတိထားမယ်အဲ့လိုသတိထားရင်လည်းညာကအရှူရှိုက်မညီဘူးလားရှေးလေးတို့လေးဖြစ်နေသလားနေ့လေးမြန်လေးဖြစ်နေသလားအဲ့လိုခွဲကြမယ်ခွဲကြလို့ क्वे ပြနေပညာကမ क्वे ပြအောင်ညှိ ဆက်ကရှူသမ်းတဲ့တထားတဲ့ကြောင်းရှူပြီးတော့ဒရိုင်ဘာကားမောင်းသလိုကားလမ်းကိုကြီးပြီးဆီအရံ깟ပြီးမောင်းသွားသလိုသတိဉာဏ်ပညာ၃ချက်ကဝင်လေထွက်လေထိကျက်ကလေးကိုအာရိယာနဲ့စိတ်မပြန့်လွင့်သွားအောင်ထိမ့်သိမ့်ပြီးတော့ရှူသွားပါတဒီလိုဝေနာတက်တဲ့သိအောင်ရင်လှုပ်ဝှက်ပြဖို့အာမပြူနဲ့စိတ်ကိုဒီမှာမကွာအောင်ကပ်ကြည့်အဲ့လိုဂျိုးစာကတ်လိုက်ရင် 여기로띠လာလေ။အဲအဲ့တော့ကြာမလို့အာနာပနာကမ္မဋ္ဌာန်းကိုရှူဆိုင်ပါ။နော်။အဆုတ်လဲအာကောင်းနဲ့အောက်ဆီဂျင်နဲ့ရတယ်။အေးနောက်တစ်ခုကဥစဉ်တို့ကွာရန်တင်းနဲ့မှာနေတဲ့ volunteer တွေอ่ะရပ်ပေါင်းยาจောနေပါ ಬಿ တဲ့အိမ်မပြန်ရတာ။ခမားတို့ကကွာရန်တင်းဝင်းတာ16ရက်အဲ့ဒီပုဂ္ဂိုလ်တွေ3လကျော်သွားပြီ။လိလာတယ်ရောက်လာပြီ။ စီဘာရီပြဲဒါမယာရီနဲ့ခွဲပြီးတော့ရွှေမတော်မျိုးမဆဗေယဟာရီဗာမမတိတာရီကိုမေတ္တာဂယုဏအကျဉ်းနာတရားရီကိုကျင်းစာတရားရီထားပြီးတော့နော်ဗော်လန်ဒီယာဆိုပြီးတော့စစ်စနဝန်ထမ်းလာလောက်ကြပါတယ်ဒီနေရာဒီဒေသမှာဒီဌာနဒီအဆောင်တွေကိုစောက်တဲ့အလူရှင်တွေကိုလည်းမေတ္တာပို့ပေးပါဆွမ်းလှူတဲ့ ငင်တော်အဆူအာနဲ့ဇွမ်းလူတဲ့ဒကာဒကာမတွေဟာရဒါနာပြုတဲ့ပုဂ္ဂိုလ်တွေကိုလည်းမေတ္တာပို့ပါဗော်လန်ဒီယာတွေကိုလည်းမေတ္တာပို့ပါရွှေမတော်မြူးမဆတ်တို့ဂျେဇူးတွေတို့ချီတာငါတာပြေးတာကူညီထားလို့တို့ကိုဂျେဇူးလာဆတ်တဲ့ပုဂ္ဂိုလ်တွေလို့အဲ့လိုမရှိဘူးဘာမှခမရတို့ဂျେဇူးမရှိဘူးသို့တော်မေတ္တာရှိလို့ကယုဏာရှိလို့ တနာလို့ကိုကြီးစာအော်ငါးရာဒီလိုဓာဖြစ်စီးရင်มาပဲဆိုတော့ကိုကြီးစာတရားเนาะအကျဉ်းသားတရားဂယုဏတရားကြီးလို့เนาะစေတနာဝန်တန်းဘော်လာရီယံလာလောက်တာသူတို့ကလည်းမြစ်တာပို့ပါဦးစင်းတို့နေတဲ့ထိုင်တဲ့အချိန်မှာเนาะနေရဌာနကိုဆောက်ရှောက်ပါတော့ဦးစင်းဘော်လံရောရင်ကွာရန့်တင်ဝင်နေဖို့တိတ်တို့มาတယ်ဒီနေ့ည quality ဝင်ကြတဲ့ယောဂီများနဲ့အခြားတရားနာကြတဲ့ယောဂီပေါင်းသူတော်ကောင်းတို့သည်ကာကွယ်စည်းတည်ခြင်းစင်ရဲမှတည်ခြင်းစင်ရဲမျိုးကိုတတ်တဲ့မိဒတ်စည်းအဘေဘေစင်ရဲကိုတတ်စီတဲ့ဤဒတ်စည်းဖြစ်တဲ့ငကင်ရှိပါအကျင့်တရားမဖြစ်မနေရအောင်အားထုတ်ကြပါလို့ တိုက်တွင်းရင်းတဲ့ကျန်းမာချမ်းသာဘေးရန်ကွာပြီးတော့ယောဂကင်ပြီးတော့ကွာရတင်းကထွက်နိုင်ကြပါစီလို့ဏီကုန်းကပအဆုံးလက်တတ်လိုက်ပါတည်း